ယနေ့သာသနာတော်နှစ်2558ခုနှစ်ကောဇာတက္ကရာ1386ခုပြာသူလာဇန်4ရက်ခရစ်နှစ်2014ခုနှစ်12လပိုင်း24ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနတနင်္သာရီတိုင်းပလောမြို့အမှတ်2ရပ်ကွက်လေဝိုင်းကျောင်းတိုက်တော်အတွင်းရှိဓမ္မပူဇနိယနေရာဌာန၌ပလောမြို့နယ်ဂောဇဂံတွင်သရင်သုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနွယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်စင်လျက်မြို့မိမြို့ဖလူကြီးမင်းများအားအမှုထား၍ဘလောမြို့လေဝိုင်းကျောင်းတိုက်ကျောင်းတိုက်ဆရာတော်ကြီးဒေါက်တာအရှင်ကောဝိဒဥဆောင်၍ဘုလောမြို့နယ်သူနယ်သားအပေါင်းတို့မှစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောဓမ္မပူဇနိယအခါကာလဓမ္မဒါနကုသိုလ်ရှင်များအဖြစ်ဥတင်အောင်ဝင်းဒေါ်ကြည်ကြည်မြင့်ရွှေမဟာဗုဒ္ဓဂယာဖရာဘူးပို့ဆောင်ရေးအဖွဲ့နှင့်တကားကြောက်ရွံ့လာကြသောဓမ္မမိတ်ဆွေအပေါင်းသူတော်ကောင်းတို့မှစုပေါင်းလှူဒန်းပြုလုပ်အပ်သောဓမ္မပူဇနိယကာလအခါသမယ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေ။နားတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်သဗ္ဗဘာပတအာကရဏံကုသလသဥပသံပဒံသစိတ်တပရိယောတပနံဣတံဗုဒ္ဓနာသာသနံခန္တီပရမံတဘောတိဒိဋ္ဌာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓံနဟိပပစီတောပရူပဂတိနသမနောဟောတိပရံဝိဟေထယံတော်အနုပဝါတော်အနုပကာတော်ဗာတိမောက္ခေသသံဝရောမတ္တညုတာသဗတ္တသမိန်ပန္တင်သသယနာသနံအဓိစိတ်တေသအာယောဂောဣတံဗုဒ္ဓနာသာသနံသဗ္ဗပပသအလုံးစုံသောအကုသို့ကံအကြောင်းတရားတို့ကိုယံအကရဏံအကျဉ်မပြုကျင့်ခြင်းသည်၎င်းကုသလသကုသို့ကောင်းမှုတို့ကိုယာဥပသံပဒာအကျဉ်ပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောတပနံအကျဉ်မိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအဋ္ဌိရှိ၏ဣတံဤအလုံးစုံသောအကုသိုလ်တို့ကိုမပြုကျင့်ခြင်းကုသိုလ်တို့ကိုပြည့်စုံစေခြင်းစိတ်ကိုဖြူစင်အောင်ကျင့်ခြင်းအစရှိသောဗုဒ္ဓနံအဆုံးအမအပေါင်းတို့သည်ဗုဒ္ဓနံဗုဒ္ဓမြတ်စွာဘုရားရှင်အပေါင်းတို့၏သာသနံအဆုံးမတော်သည်တိဋ္ဌာ
Tikhanjin hu so adho khanti khanti tikhanjin khanti di paramam yato dapo ajendi Nibbanan kilita ma nyengjin nibbango paramam ya ihu ye Bhaudham ya swabhaya shengurom ya abhaundu di varandi hodho mujago i Parupa gadi turabhago tapshali shidhodu di Babasi do yaham yidi Wa bhaudha idabhi tatavagam yidi Na hi hodhi mabshe Param turabhago Vihethayanto nyense neisale shidhodudhi Tamano yaham yidhi Vabhauta idabhita davagam yidhi Na hodhi mapshe Anubha vado maso swe makeye jindhi lagau Anubha gado manyense matapsha jindhi lagau Bhati maukhe Achimu pshita dila naitamvarosa Kaunzwa saunzi jindhi lagam Bhatta dhamme Swambhose nai mati nyuta sa Atayashe goti jindhi lagam Bhantinsa dayanathanam Sainyaya pshita niya jau nai ne jindhi lagam Adhi saite Saiko aso ya jen adi saita teikha badanai Ayoko sa lounla piu jenthi lagau Athi shi i Eta i alon zongto aso ma baundo di Boudhana Pwento mu bija gongto Shinto boudha miyaswa bhyado i Dadana Jizwa to aso ma diho di huye boudhana Naluro yi teipan yahando yi saya Bhauta shindom ya phayadi awasa Kaunzwa matwe hoja soma do muge bhavi dhari Kedura gandu akku Janna taru kholayare Dedanaha Ovada patimau dedanalu khobare Parale Ovada patimau No? Dedeyaha Udhano dhura gaundu ye Kogoya pshita mudo Bhauta shendo miya phayaga Labhi lagwe ubo nirai Yahantanga miyago ubo byurekha Soma le shide a soma Dhadiphyata sure soma gare a soma la Sura mahupa ure Shishi pwino mubi jare Nogama do phaya banda su pwin bibile Genga walu tezu maka Yitwa chinga maswan nai lao on puen bibi Puen bide puen do mu dwa de paya dain ha Tadana ro miya jigo hori o wa da pa ti mao ne Ti sao jade Paya shen dain ye o wa da Ta sure ye o wa da la paya alung ye o wa da la เออมิยสวาพระญาณท่านป่นတော်มูปิดอพระท่านเอออวาระดาဖြင့်နောက်ป่นแม่พระฤาก็พระสรดีอวาระပဲပြီมาဟုတ်ပြီเนาะဒါဖြင့်ဗုဒ္ဓသာသနာကိုယုံကြည်ကိုးကွယ်ကြတယ်ဆိုရင်ဟောဒီပါတိမောက်ဆိုတာပါတိမောက်လို့ပြောတာကအကြီးအကဲအကြီးမှုဖြစ်တော့အဆုံးမအဆုံးမအားလုံးတို့ရဲ့အနှစ်ချုပ်ဟုတ်ပြီเนาะ ဒါဖြင့်ဗုဒ္ဓဘာသာဝင်တိုင်းသိတယ်မသိတယ်သိအောင်ပဲလားဘာလို့อ่ะကျင့်ရမယ်မြတ်စွာဘုရားလမ်းညွှန်ချက်ဒီဟာအတိပေးုံသက်သက်ပဲလားကျင့်ကြံစီဖို့ဆုံးမထားတာလားကျင့်ကြံစီဖို့ပါဒါဖြင့်ဒီအဆုံးမအတိုင်းအသေးစိတ်အကြံဉာဏ်တစ်ချက်ပြောရရင်တိမကောင်းမှုမှန်သမျှမလုပ်ကြနဲ့တဲ့
ပါတယ်လေတဘာဘာဘာသာအကရဏမကောင်းမှုအကုသိုလ်ကိုအကရဏမပြုနဲ့မကျင့်နဲ့မလုံးနဲ့လို့ပြောတာကုသလသဥပသံဗရာကုသိုလ်ကောင်းမှုတွေကိုမလုပ်ရမလားအခုဥပသံဗရာဆိုတဲ့စကားလုံးလေးကိုအထံကရဆရာမြတ်တွေကဘယ်လိုဖွင့်တုံးဆိုတော့ပြည်စုံစေရမယ်လို့ဖွင့်ဘယ်လိုဖွင့်လဲဒါဖြင့်ကောင်းမှုတို့ကိုပြည့်စုံစေရမယ်ပြန်ပြောအခုသူတော်ကောင်းတို့ဦးဇင်းတို့အတွက်ကောင်းမှုကုသိုလ်တွေလိုအပ်မလိုအပ်ဒီထဲမှာကုသိုလ်ပြည့်ပြီးသားပုဂ္ဂိုလ်ပါလားကုသိုလ်ဖြည့်ဖို့မလိုတော့တဲ့ပုဂ္ဂိုလ်အဲ့ဒီကုသိုလ်တရားတွေဟာဘယ်အချိန်ပြည့်မှာလဲဒီမှာကျူရှင်တက်ဖူးတဲ့လူပါတယ်တရားအဖွဲ့អော်နေတယ်ကုသိုလ်ကောင်းမှုဆိုတာမပြည့်ဘူးလားပြည့်မှာလားမပြည့်ဘူးလားပြည့်မှာလားမအော်ရင်ကိုမရအောင်ဦးစင်းကိုဝေဖန်သူအမျိုးမျိုးကပေါ့လေဂယုဆိုင်လို့တော့မဟုတ်ပါဘူးဘသူတွေပါဝေဖန်ဝေဖန်ကိုယုံကြည်ချက်နဲ့ကိုအသိနဲ့ကိုအလုံးလုံးနေတာဘသူမှဂယုမဆိုင်ဒါပေမဲ့ကြားတဲ့အတန်တွေအရနားထောင်ကြည့်တော့ဥဒုမင်္ဂလာတရားဟောတာယံဖြစ်နေတဲ့အတိုင်းပဲပြင်ပေါ်ကနေတွန်းအော်နေတာဟုတ်ပါတယ်ဒီ live show နာရတဲ့အချိန်သာမသိတာကိုယ့်ဟာကိုယ်ကိုပြန်နားထောင်ရင်ကိုယ့်အတန်ကိုယ်ကိုမကြားချင်ဘူးဟုတ်ပြီနော်ဒါပေမဲ့အခုခင်ဗျားတို့ကမဖြေတော့မဖြေဖြေအောင်မေးရတော့អော်ရတယ်မအော်ရင်လှုပ်ကိုမလှုပ်တဲ့လူတွေအဲ့တော့မလှုပ်ရင်ဦးဇင်းတို့ကမသိသေးဘူးလို့ယူဆပြီးတော့ပြန်ရှင်းပြနေရတာအချိန်ကြီးအများကြီးကုန်အဲ့တော့အခုပြောနေတာတွေဟာအမေးအဖြေနဲ့ပြောတာတခြားမဟုတ်ဘူးတရားဆိုတာတရားဟောတယ်ဆိုတာနားထောင်ကောင်းအောင်လာဖြောပြေတဲ့ပွဲမဟုတ်ဘူးဟုတ်ပြီနော်ဓမ္မသဘင်ဓမ္မသဘင်နဲ့သုံးတာကြောက်ကသိပ်သဘောမကြောက်နော်သဘင်ဖြောပြေရေးပွဲမဟုတ်ဘူးတရားပွဲဆိုတာကတရားသိအောင်သင်တဲ့ပွဲသင်တန်းတစ်ခုပဲဒါဦးစင်းရဲ့ခံယူချက်ဟုတ်ပြီနော်အဲ့တော့တရားဆိုတာသိအောင်နာရမယ်အဲ့တော့သူတော်ကောင်းတို့သိမသိမသိပဲနဲ့အပေါ်ကနေတွန်းပြောနေလို့မရဘူးသိအောင်ပြောရဒါတော့ခင်ဗျားတို့ပြန်ပြီးတော့ supply ပြန်လုပ်ဖို့လိုတယ် return ပြန်လာဖို့လိုတယ်ခင်ဗျားတို့စီက return ပြန်မလာဘူးဆိုရင်ကျုပ်ကရှေ့ဆက်သွားလို့မရဘူးအချင်းနီးသောတရားပွဲကိုလည်းဘတော်မှကျုပ်မဟုတ်ဘူးမှတ်ထားသဘောပါတယ်နော်ဒါဖြင့်မင်းဘာလုပ်ရမလဲအဖြစ်မဖြစ်ပြန်ယုံမှရှိတယ်သိပြဿနာမရှိဘူး no problem ပဲအဲ့တော့အားလုံးကုသိုလ်ကောင်းမှုဟာမပြည့်ဘူးလားပြည့်မှာလားပြည့်တယ်လို့ရှိသလားဟမ်မရှိဘူးဖြေလားရှိတယ်ဖြေလားရှိတယ်ရှိတယ်နော်မရှိဘူးလားကုသိုလ်ဘယ်တော့မှမပြည့်ဘူးပေါ့စင်သာဟိုရှိရတော့မရှိဘူးလို့ပြောနေပြီကုသိုလ်ကောင်းမှုတွေပြည့်သွားပြီလို့ရှိလားမရှိဘူးလားခမရတို့စကားပဲကြုံနားမလဲတာလားကြုံစကားပဲခမရတို့နားမလဲတာလဲပြဿနာတစ်ခုတော့ဖြစ်နေပြီနော်ရှိမရှိကုသိုလ်ကောင်းမှုပြည့်တယ်လို့မရှိဘူးဆိုရင်ပြည့်မနေကြနဲ့တော့ထင်ရတာလို့တော့ဟင်အဖြေရတာပဲထွက်တယ်မပြည့်ဘူးဆိုမှတော့ဘာမှပြည့်နေစရာမလိုမြတ်စွာဘုရားဖျားဖြစ်ဖို့ဘယ်လောက်ကြင့်ရတဲ့
လေးသင်ချေနဲ့ပါရီဖြည့်တာလေပါရမီဆိုတာကုသိုလ်လားအကုသိုလ်လားကုသိုလ်ပဲဘောဟာဒါနသီလနှိက္ခမသစ္စာဒိဋ္ဌံပါရမီတွေမရှိဘူးလားအဲ့ဒါမကောင်းမှုတွေလားကောင်းမှုတွေလားအဲ့ဒီကောင်းမှုတွေဘောဓိပင်နဲ့ရွှေပလင်ထက်မှာကဆုံလာပြည့်နေ့တပ်ပင်ညုတညံရတဲ့ချိန်ဖျားဖြစ်ဖြည့်ကျင့်ရတဲ့ပါရမီတွေပြည့်တဲ့အချိန်ဟုတ်ကလားဒါဖြင့်သဗ္ဗညုတရွှေညာတော်အာသဝေခယညာကြီးပုတိအညာတော်ကြီးပြည့်စုံတဲ့အချိန်ဟာသူဖြည့်လာတဲ့ပါရမီတွေပြည့်သွားတဲ့အချိန်ကောင်းမှုပြည့်တဲ့အချိန်ပေါ့ဟုတ်ပြီလားအဲ့ဒီသဗ္ဗညုတညာကြီးရပြီးနောက်မြတ်စွာဘုရားနောက်ထပ်ပါရမီထပ်ဖြည့်เสียကုသိုလ်ကောင်းမှုတွေထပ်လုပ်เสียလို့သေးလားဒါဖြင့်မြတ်စွာဘုရားကုသိုလ်ကောင်းမှုပြည့်မပြည့်ပြည့်ရင်ခမည်းတော်ရောမပြည့်နိုင်ဘူးလားဟောအခုတစ်မျိုးဖြစ်သွားပြန်ပြီရှင်းမပြရင်မသိဘူးရောင်ဝါနေတာဘာလို့အမှန်ဘယ်အချိန်ထိလို့အမှန်ဘလောက်ထိလို့အမှန်ခမည်းတော်မသိပါဘူးမသိလို့ရောင်ဝါနေမို့လို့သာသနာဟာအုတ်ရောရောကြောက်ရောရောဖြစ်နေတာဟုတ်ပြီနော်အဲ့တော့အခုသူတော်ကောင်းတို့ဟာစင်ဆက်မပြတ်စီးဘူးဖြည့်ကျင့်နေရမှာကုသိုလ်အဲ့တော့ယဟန္တာပုဂ္ဂိုလ်တွေအခုရှင်သာရိပုတ္တရာရှင်မာမောဂလံဧကသာဝကကြီးနှစ်ပါးမရှိဘူးလားအဲ့ဒီနှစ်ပါးဧကသာဝကဆိုတဲ့ဘွယ်တူဂုံတူတွေရဖို့သူတို့ဖြည့်ကျင့်ခဲ့ရတာတသိန်းချေနဲ့ကဘာတသိန်းအဲ့ဒီပုဂ္ဂိုလ်ကလည်းယဟန်ဝတ်ပြီးနောက်ရှင်မာမောဂလံက9ရက်နေတော့ယဟန္တာဖြစ်တယ်ယဟန္တာဖြစ်တဲ့နေ့ကုသိုလ်ကောင်းမှုအလုံးစုံရှင်မာရှင်သာရိပုတ္တရာကရှင်မာမောဂလံထက်9ရက်နောက်ကြပြီးမှယဟန္တာဖြစ်တယ်အဲ့တော့ဘသူကနောက်ကြလဲရှင်သာရိပုတ္တရာနောက်ကြတယ်ရှင်မာမောဂလံက9ရက်စောတယ်အဲ့တော့ရှင်သာရိပုတ္တရာက9ရက်နောက်ကြပြီးမှကုသိုလ်ကောင်းမှုတွေပြည့်သွားတယ်အဲ့တော့ယဟန္တာဖြစ်လို့နိဗ္ဗာန်ဝင်တဲ့အချိန်ဟာကုသိုလ်ကောင်းမှုတွေပြည့်တဲ့အချိန်ဒါဖြင့်ကုသိုလ်ကောင်းမှုပြည့်တယ်လို့ရှိမရှိကဲရှိရဆရာမတွေပြည့်ပြီလားဟုတ်ပြီနော်ခုနခေါင်းရမ်းထားတဲ့လူတွေအကုန်မှတ်ပြီတော့နော်ညင်းချင်ရင်ပြီးမှသာလာညင်းတော့ကြိုက်တဲ့လူစောရကတက်လို့ရတယ်ကျုပ်ပြောတဲ့စကားတိုင်းကိုသဘောပါတယ်နော်အဲ့တော့ကောင်းမှုကုသိုလ်ဆိုတာပြည့်တယ်လို့ရှိမရှိဒါကြောင့်အထက်ကရာဆရာကဆိုတာကုသလသာကုသိုလ်ကောင်းမှုတို့ကိုယာဥပသမ္ပဒာပြည့်စုံစေခြင်းသည်၎င်းဟောကုသိုလ်ကောင်းမှုကိုမလုပ်ရမယ်ပြည့်စုံစေရမယ်ငါတို့ကုသိုလ်ကောင်းမှုတွေဘယ်တော့မှပြည့်မလဲယဟန္တာဖြစ်မှပြည့်သူတို့ပြောတဲ့စကားအမှန်ပဲနိဗ္ဗာန်ရောက်မှပြည့်မှာသဘောပါလားဒါကြောင့်ယဟန္တာဖြစ်ပြီးသားပုဂ္ဂိုလ်တွေလျှောက်တဲ့စကားနားထောင်ကြည့်ပါခိနာဇာတိနောက်တဖန်ဇာတိရစရာအကြောင်းမရှိတော့ပါဘူးဝုသီတံဗြဟ္မစရိယံမြတ်သောအကျင့်ကိုလည်းဝုသီတံဗြဟ္မစရိယံမြတ်သောအကျင့်တို့လည်းပြည့်စုံခဲ့ပါပြီတဲ့နောက်ထပ်ဖြည့်ကျင့်စရာမရှိတော့ပါဘူးကတံကရဏီယံထပ်ပြီးတော့သက်တည်ပြုလိုက်တယ်နောက်ထပ်ပြုစရာကိစ္စမရှိတော့ဘူးဟုတ်ပလားအခုခင်ဗျားတို့မှာကုသိုလ်ပြည့်ပလားဒါဖြင့်ကုသိုလ်လိုအပ်မလိုအပ်ဘယ်ချိန်ထိပြည့်ရမှာလဲနိဗ္ဗာန်ရောက်တဲ့အထိပြန်ပြောဟောသဘောပေါက်ပြီလားဒါဖြင့်နိဗ္ဗာန်မရောက်မချင်းကုသိုလ်ကိုဖြည့်နေဖို့လိုအပ်မလိုအပ်အဲ့ဒါပေါ့မနေနဲ့အကုသိုလ်တွေလှုပ်တိုင်းလှုပ်တိုင်းမှာကိုရှေ့ရှောက်နေတဲ့လမ်းဟာနောက်ပြန်ရောက်သွားမယ်ဆုတ်ယုတ်သွားမယ်ဒါကြောင့်မကောင်းမှုအကုသိုလ်မှန်သမျှမလောက်ကြနဲ့အကုသိုလ်မှန်သမျှအကုသိုလ်လုံးမရင်ရှေ့တိုးမလားနောက်ဆုံးမလားနောက်ဆုံးရင်ကိုဖြည့်နေတဲ့ပါရမီတွေယော့ယော့သွားမယ်သဘောပါရဲ့လားဒါကြောင့်မကောင်းမှုမှန်သမျှမလောက်ကြနဲ့ကောင်းမှုမှန်သမျှပြည့်စုံအောင်လုပ်ပြောခုခင်ဗျားတို့မလောက်ဘူးတဲ့မရဘူးသေးတဲ့ကုသိုလ်ရှိမရှိဘာကုသိုလ်တော့
ไอ้โหตะหยอกไปออมาเว้ยจันน่ะหลูไม่ออไหนหึခင်ဗျားတို့ဖျားလဲတဲဘူးတဲ့ကြောင်းလဲဆောက်ဘူးတဲ့ဘဝဘဝမြတ်စွာတန်တရားမှာမလူတဲ့မတန်းခဲ့ဘူးတဲ့ကုသိုလ်မရှိဘူးမြတ်စွာဘုရားကဘယ်လောက်ဒီပြောလဲအတ္တိတဒါနမာလိကာမိဘုရားတို့လူတဲ့အလူမျိုးတောင်ခင်ဗျားတို့လူဘူးပြီးပြီးတဲ့ဟုတ်ပြီနော်ဒါဖြင့်မရဘူးသေးတဲ့ကုသိုလ်ရှိလားခေါင်းရမ်းကြဗျာမိဓမ္မသဘာနာကုသိုလ်ဆိုတာအခုတရားနာတဲ့ကုသိုလ်မနာဘူးဘူးလားမနာဘူးပါဗျာဒီတပွဲပဲနာဘူးတာလားမနာဘူးပါဗျာဒါပြဓမ္မသဘာနာကုသိုလ်တွေရောမရဘူးဘူးလားမနာဘူးပါဗျာဘယ်ကုသိုလ်လိုနေတော့သောတာပတ္တိမကုသိုလ်သောတာပတ္တိဖို့ကုသိုလ်သက္ကရာဂံမိမကုသိုလ်သက္ကရာဂံမိဖို့ကုသိုလ်အနာဂမိမက္ကုသောအနာဂမိဖို့ကုသောအရဟတမက္ကုသောအရဟတဖို့ကုသောရဘူးလားမရဘူးပါဗျာသဘောပါလားမရပါဘူးဒီကုသိုလ်တွေလိုအပ်မလိုအပ်လိုပါပါဗျာအဲ့တော့ပြည့်စုံအောင်ဘာလုပ်ရမလဲဖြည့်ရမယ်အဲ့တော့နောက်ကဆက်ပြောမယ်စိတ်ကိုဘာလုပ်ရမလဲဖြူအောင်ထားရမယ်စိတ်ကိုဘာလို့ဖြူအောင်ထားခိုင်းတာလဲဟင်အေးဘောအမလေးဖြေးလိုက်တာကောင်းလိုက်တာအရှင်မြတ်ဒီလာမသိပါဘူးเนาะစိတ်ကိုဘာလို့ဖြူအောင်ထားခိုင်းလဲဆိုမဲနေလို့ပေါ့ဖေဟာတဲ့မရင်နဲ့အဲ့ဒါအမှန်ပဲခင်ဗျားတို့စိတ်တွေဖြူသလားလောဘရှိမရှိလောဘအဖြူလားအမဲလားကုသိုလ်စိတ်လားအကုသိုလ်စိတ်လားဒေါသရောရှိလားအဖြူလားအမဲလားမောဟရောဖြူလားအမဲလားမာနအဖြူလားအမဲလားဒါပြန်ခင်ဗျားတို့စိတ်တွေကမဲနေလို့ဖြူအောင်ထားလို့ပြောတာပေါ့သဘောပါလားဒါခက်ခက်ခဲခဲစဉ်းစားနေတာဖြေလိုက်တဲ့ဖြေအမှန်ပဲစိတ်ကိုဖြူအောင်ထားပါလို့မြတ်စွာဘုရားရှင်တိုင်းဘုရားရှင်တိုင်းဆုံးမရတာသည်ငါတို့စိတ်တွေဘာဖြစ်နေလို့တို့မင်းနေလို့ကိုကိုကိုဘယ်တော့မှဘဝင်မမြင့်လိုက်နဲ့ယဟန္တာမဖြစ်သေးဘူးဖြူသေးဘူးဟုတ်ပြီနော်တဏှာတော်၎င်းမာနတော်၎င်းဒိဋ္ဌိတော်၎င်းတစ်ခုမဟုတ်တစ်ခုတော့ဘာဖြစ်လဲကန့်ညိနေတယ်ကန့်ညိနေရင်ဖြူနေသလားမဲနေသလားမင်းနေရင်အကုသို့ဖြစ်တတ်မဖြစ်တတ်အကုသို့ဖြစ်ရင်တိုးတက်မလားဆုတ်ယုတ်မလားအခုခင်ဗျားတို့ဘဝတွေကိုတိုးတက်ခြင်းလားဆုတ်ယုတ်ခြင်းလားမြင့်ခြင်းလားနှိမ့်ခြင်းလားသိကြလားဒါဖြင့်ဘုသူအဆုံးမနဲ့နေရမယ်မြတ်စွာဘုရားရဲ့အဆုံးမပြန်ပြောမြတ်စွာဘုရားဆိုတဲ့နေရာမှာပို့ပေါ်တန်တန်ဘုရားဘုရားလို့မသုံးပါနဲ့ဟုတ်ပြီနော်ခင်ဗျားတို့ပြောတော့အမျိုးဘာသာသာသနာဘာဖြစ်ညာဖြစ်អော်နေပြီးတော့တကယ်ကိုဘာသာကိုကိုတန်ဖိုးထားရင်ကိုသာသနာကိုကိုမြတ်နိုးရင်ကိုကိုတိုင်ကမှအလေးကရုမပြုဘဲနဲ့တပါးသောပုဂ္ဂိုလ်ကအလေးကရုပြုပါမလားကိုတိုင်တန်ဖိုးမထားဘဲနဲ့သူများကတန်ဖိုးထားပါမလားဒါကြောင့်ဖျားလို့ပေါ့ပေါ့တန်တန်မပြောနဲ့ဘာလဲမြတ်စွာဘုရားလို့ဂရုဂါရဝတရားအပြည့်နဲ့မြတ်စွာဘုရားဆိုတဲ့စကလုံး၃တိုင်း၃တိုင်းမှာဂါရဝပြုတ်ပြီး၃ပါသဘောပါသလားဗုဒ္ဓဆိုတဲ့စကလုံးဟာဘုရားတဆူတဲ့နဲ့ဆိုင်တဲ့စကလုံးမဟုတ်ဘူးဗုဒ္ဓသည်ဗုဇ္ဇတိတိဗုဒ္ဓောတစ္ဆာလေးပါးမြတ်တရားကိုသိမြင်တော်မူသောဆရာမကုတယံမူညံတော်မြတ်ဖြင့်သိမြင်တော်မူကြသောအောင်တော်မူမြတ်စွာဘုရားတိုင်းနဲ့ဆိုင်တဲ့စကားလုံးဟုတ်ပြီနော်ဒါပြန်ဗုဒ္ဓဆိုတာသည်သူများတွေသူရကာသုံးနေတဲ့ဟိုခရစ်ယာန်ဘာသာကလည်းသူတို့ယေရှုသခင်ကိုဘုရားလို့သုံးတာပဲမွတ်စလင်ဘာသာကလည်းအလာရှင်မြတ်ကိုဘုရားလို့သုံးတာပဲဟုတ်ပြီနော်ဟိုးဟိန္ဒူဘာသာသွားကြည့်တော့မြမကြီးကိုဖျားလို့သုံးတာပဲဟုတ်ပြီနော်
အဲ့တော့မြတ်စွာဘုရားရှိစဉ်ကာလကအခုချိန်ထိရှိပါတဲ့ဂျိန်းနေနိဂန္ဓအတိုင်းဝိုင်းနေပူရဏကသဝအတိုင်းဝိုင်းနေအိန္ဒိယမှာအခုထိရှိသေးတယ်အဲ့ဒါလဲသူတို့ဂျိန်းဘာသာဝင်ကဂျိန်းဖရာကိုဖရာခေါ်တာပဲဟုတ်ပြီနော်အဲ့တော့တို့မြတ်စွာဘုရားရှင်ကတခြားသောဖရာတွေနဲ့တူသလားမတူတခြားသောဖရာစီကဲ့သို့သောဖရာလားမဟုတ်တဲ့အတွက်ဖရာလို့မသုံးနဲ့ဘယ်လိုသုံးမြတ်စွာဘုရားသဘောပါရဲ့လားအခုတော်ကောင်းတို့ဘ누구အဆုံးမနဲ့နေကြမလဲအဲ့တော့မြတ်စွာဘုရားသည်တော်ကောင်းတို့ဦးဇင်းတို့အတွက်စင်းရဲအောင်ဆုံးမခဲ့တာလားချမ်းသာအောင်ဆုံးမခဲ့တာလားတော်ကောင်းတို့ဘဝတွေကိုယုံနိုင်သွားအောင်လမ်းညွန်ခဲ့တာလားမြင့်မြတ်လာအောင်လမ်းညွန်ခဲ့တာလားယုံသလားယုံရင်စိတ်ကိုဖြူအောင်ထားဖြူအောင်ထားပြီးအကုသို့မလုံးနဲ့ကုသို့ပြေဆုံးအောင်လို့ပြန်ပြောမမိလားရောင်ဝါမလုံးနဲ့နော်အကုသိုလ်မှန်သမျှမလုံးကြနဲ့ကုသိုလ်ပြေဆုံးအောင်လို့ပြေဆုံးစေရမယ်ကိုဘဝသမားမရဘူးသေးတဲ့ကုသိုလ်တွေကိုရလိုတဲ့ဆန္ဒပြင်းပြနေမှတူတော်ကောင်းတို့အတွက်ဘဝအဆင့်တန်းနေဟာစိတ်တဘောရာကြီးကျယ်မြင့်မြတ်မှုကိုယ်တဏ္ဍာမှာရှိပလားမရှိသေးရင်ရှိရမယ်မြင့်မြတ်တဲ့ကုသိုလ်တွေလုပ်နိုင်ရမယ်မြင့်မြတ်တဲ့ကရုဏာတွေလုပ်နိုင်ရမယ်မြင့်မြတ်တဲ့မေတ္တာတရားတွေလုပ်နိုင်ရမယ်အဲ့ဒီစိတ်ထားတွေအဲ့ဒီကုသိုလ်တွေကိုယ်တဏ္ဍာမှာမရဘူးသေးရင်ရဘူးအောင်မရှိသေးရင်ရှိအောင်အမြဲကြိုးစားနေရမယ်သဘောပါသလားဗုဒ္ဓဘာသာမှန်ရင်သဘောထားကြီးသူဖြစ်ရမယ်အမြင်ကျယ်ရမယ်သဘောပါလားစိတ်ထားမြင့်မြတ်ရမယ်အဲ့တော့နောက်ဆုံးမှာဘုရားကလာတယ်ပါလေခန္တီပရမန်တပောတိဒိဋ္ဌာခန္တီခန္တီသီးခံခြင်းခန္တီသည်ပရမန်အမြတ်ဆုံးအကျင့်ပဲတဲ့အဲ့တော့တော်ကောင်းတို့ဗုဒ္ဓဘာသာမှန်ရင်သီးခံနိုင်စွာရှိရမယ်ဘာဝသီးခံမလဲသီးခံတဲ့မခံတဲ့ခံရမယ်အကုန်ခံရမှာလားတရားရှိရဖုန်းကြီးတစ်ပါးလို့မလုံးနဲ့နော်ဟမ်အရာရာသိခံနေဆိုနောက်ဆုံးမခံနိုင်တဲ့အဆုံးကြတဲ့အကြောင်းမှပြန်ရေးတယ်ခံသိမ့်မှခံပြီနော်တူတူပဲပြောပါမယ်တိတ်ကျဲကျဲမပြောဘူးပြောဟောစရာတရားကရှိသေးတယ်အဲ့တော့သိခံခြင်းအကျင့်ကိုကျင့်ရမှာလားမကျင့်ရဘူးလားဟုတ်ပြီဘာတွေကိုသိခံရမှာလဲဥကောဝိဒတကာရကမတွေပြန်သွားပြီလားမသိပါဘူးမလုတ်ဘူးအဲ့ဒါတို့ဗုဒ္ဓဘာသာတွေရဲ့အာနေချက်ပဲစကလုံးနေကြားတော့ကြားဘူးတဲ့ဂဂနနာဘာမှမသိအဲ့တော့ရောင်ွားတွေဖြစ်ပြီးတော့ကိုယ်တိုင်လဲပိုင်ပိုင်နိုင်နိုင်ယုံကြည်ချက်မရှိနောင်လာနောက်သားကိုလဲယုံကြည်အောင်မစွမ်းဆောင်နိုင်ကိုယ်မှယုံကြည်ချက်မပြည့်စုံပဲနဲ့လက်ဆင့်ကမ်းနိုင်တဲ့ပြည့်စုံတဲ့လက်ဆင့်ကမ်းနိုင်သူဖြစ်နိုင်ပါမလားအဲ့ဒါကြောင့်သာသနာဟာတဖြည်းဖြည်းယုံကြည်မှုတွေရုပ်ရော့လာတာမြတ်စွာဘုရားပေါ်မှာမထေမဲ့မြင်ပြုတရားပေါ်မှာမထေမဲ့မြင်ပြုတန်ခါပေါ်မှာမထေမဲ့မြင်ပြုရိုးရိုးလေးပြောရင်ဒီမှာမြတ်စွာဘုရားတရားဟောနေတဲ့ပုံကိုယ်တွေတောင်ခွင့်ပြုချက်ရတယ်ခွင့်ပြုချက်မရဘူးဆိုတော့အဲ့ဒါတရားကိုတက်တက်စော်ကားခံနေရမြတ်စွာဘုရားတရားကိုခွင့်ပြုရအောင်သူကမြတ်စွာဘုရားထံမြန်ကြီးနေလို့လားဓမ္မကတိကဘုရားရဲ့တပည့်သားတန်ခါဆိုတာဘုရားတရားကလွယ်ပြီးမဟုတ်ပါဘူးရှင်းလားဟောနေလို့လဲတရားလို့ပြောလို့မရဘူးမြတ်စွာဘုရားတရားကိုဟောမှတရားအခုသဗ္ဗဗပ္ပသအာကရဏံခန္တီပရမံတဘောတိရိကဆိုတာဘုသူ့ဆုံးမလဲမြတ်စွာဘုရားအဆုံးမမဟုတ်ပဲသူမင်္ဂလာထိုင်ပြောနေသလားယောကျုပ်ပလင်ပေါ်မှာအပူစကားပြောခဲ့တယ်တရားနဲ့လျော်တဲ့စိတ်တင်နဲ့ခမရတို့ပြင်သင့်နာကိုတရားနဲ့ရှင်ပြီးပြောတာကြီးပဲကြိုက်တဲ့ဂွေမှာလေ့လာကြည့်လိုက်အပူစကားကျုပ်မပြောဘူးသဘောပါတယ်နော်အဲ့တော့တရားနဲ့ပတ်သက်လာရင်အခုကဖျားကိုလည်းစော်ကားနေကြတယ်တရားကိုလည်းစော်ကားနေကြတယ်တန်ခါကိုလည်းစော်ကားနေကြတယ်တန်ခါဂါရဝပြုရကောင်းမှမသိတော့နင်ဘဲငဆ
ရေမောင်တန်းရှင်ပြီးတော့ပြောနေတယ်ဒီတော့ဦးဇင်းတို့သာသနာတော်ကိုကောင်းစွာချီးမြှောက်ကြဖို့လိုအပ်မလိုအပ်အဲ့ဒီတည်းဦးဇင်းကဒီဩဝါဒပါတိပေါက်ဒေသနာတော်ကြီးကိုပြန်ပြီးတော့သိအောင်ဖော်ထုတ်ပေးနေတာခန္တီခန္တီခန္တီသီခံခြင်းခန္တီသည်ပရမံမြတ်ဤမြတ်သောတဘောအကျင့်ဒီတဲ့မြတ်စွာဘုရားကသီခံတယ်ဆိုတာမြတ်တဲ့ခြင်းနဲ့ဒါပြန်ဘာကိုသီခံမှာလဲဘယ်လိုသီခံမှာလဲနှစ်ချက်ရှိတယ်ဦးစင်းကတရားတစ်လုံးကိုလေ့လာရင်ကိုကိုယ်တိုင်လည်းဂဂနနာသိအောင်လေ့လာတယ်တစ်လုံးဖတ်ပြီးပြီးရောဘယ်တော့မှမလုပ်ဘူးတခါတလေစာတပုတ်ထဲကိုတလကြအောင်ဖတ်တယ်ကျဂါထာတပုတ်ထဲမပြီးဘူးအတိတ်ပဲမတိမချင်းအပြန်လန်လေ့လာနေတာအခုလဲခန္တီစကလုံးလေးတစ်လုံးသီခံသီခံနဲ့ပြောတယ်ဘာလို့သီခံရမှာလဲဘယ်လိုသီခံရမှာလဲသိဖို့လိုအပ်မလိုအပ်အဲ့တော့သီခံတယ်ဆိုတာလောကရန်၈ပါးရိုက်ခတ်လာတဲ့အခါသီခံရမယ်ဟုတ်ပြီလားအဲ့တော့ဘာကိုသီးခံရမှာလဲလို့မေးရင်လောကရန်၈ပါးပြန်ပြောဘာကိုသီးခံရမှာလဲဘယ်လိုသီးခံရမှာလဲလောကရန်၈ပါးရိုက်ခတ်လာတဲ့အခါမှာအခုသူတော်ကောင်းတို့ဦးဇင်းတို့သည်ဘုသူ့ရဲ့တပည့်သားသာဝကတွေလဲမြတ်စွာဘုရားရဲ့မြတ်စွာဘုရားအဆုံးအမအပေါ်မှာယုံသလားဒါဖြင့်မြတ်စွာဘုရားလမ်းစဉ်ကိုယုံသလားယုံရင်တော်ကောင်းတို့မြတ်စွာဘုရားရဲ့အဆုံးအမအတိုင်းကျင့်ကြံအားထုတ်ဖို့လိုအပ်မလိုအပ်ဒီတော့မြတ်စွာဘုရားသည်လောကသားတွေပေါ်မှာလမ်းညွန်တဲ့နေရာမှာအုံဖွတ်ဆိုပြီးကယ်သွားတဲ့ဘုရားလားဒီလိုဖြစ်စေဒီလိုမဖြစ်နဲ့လို့ဖန်ဆင်းသွားတဲ့တကောရှင်လားမဟုတ်ဘူးဒါဖြင့်မြတ်စွာဘုရားသည်ဖန်ဆင်းရှင်လည်းမဟုတ်တကောရှင်လည်းမဟုတ်လမ်းပြသူတက်တက်မလုပ်တယ်လူလမ်းပြတော့မြတ်စွာဘုရားပြသွားတဲ့လမ်းရှိမရှိပါလမ်းတို့မက္ကင်၈ပါးလမ်းပါလမ်းအချင်းချုပ်လိုက်ရင်သိက္ခာပနယသိက္ခာဆိုတာအချင်းဗုဒ္ဓဘာသာဝင်မှန်ရင်မြတ်စွာဘုရားကို၎င်းမြတ်စွာဘုရားကောင်းစွာဟောကြားအပ်သောတရားကို၎င်းမြတ်စွာဘုရား၏အဆုံးအမကိုကောင်းစွာကြင့်ကြံတော်မူကြကုန်သောတန်ခါတော်ရှင်သူမြတ်ကို၎င်းယုံကြည်ကြတဲ့ပုဂ္ဂိုလ်တိုင်းသည်သိက္ခာ3ရပ်မဖြစ်မနေကျင့်ရသိက္ခာ3ရပ်ကျင့်တဲ့ပုဂ္ဂိုလ်မှဗုဒ္ဓဘာသာဖြစ်တယ်မှတ်ထားသဘောပါလားသိက္ခာ3ရပ်ကဘာတွေလဲသီလသိက္ခာတမာတိသိက္ခာပညာသိက္ခာမြန်မာလိုပြောရင်သီလအကျင့်တမာတိအကျင့်ပညာအကျင့်နေ့စဉ်နဲ့မြသီလတိုးပွားအောင်ကျင့်သင့်မကျင့်သင့်ကျင့်နေမှဗုဒ္ဓဘာသာမကျင့်ရင်ဗုဒ္ဓဘာသာမဟုတ်ဘူးတနည်းသီလဒုက္ခကိုကျင့်နေမှသာသနာတည်တဲ့လူဟုတ်ဗလားသီလကျင့်ဖို့ကိုမကျင့်ရင်သာသနာကွဲနေတဲ့ပုဂ္ဂိုလ်သဘောပေါက်ပြီလားရှင်းလားဒါဖြင့်သူတော်ကောင်းတို့မှာသီလသမာဓိပညာသိက္ခာ3ရလိုအပ်မလိုအပ်အဲ့ဒီသိက္ခာ3ရကိုလောကရန်တရား၈ပါးကြုံကြိုက်လာတဲ့အခါမှာမပြည့်စည်အောင်သီးခံနိုင်ရမယ်ဟုတ်ပြီလားအဲ့တော့ဘာကိုသီးခံရမှာလဲလို့မေးရင်လောကရန်၈ပါးဘယ်လိုသီးခံရမှာလဲဆိုတော့သီလသမာဓိပညာမပြည့်စည်အောင်သီးခံရမှာဟုတ်ပြီလားလာဘောအလာဘောတချို့ကလိုက်ရလာရင်အကျင့်ပြည့်လာတယ်ဟင်ဟုတ်လားမဟုတ်ဘူးလားငွေကြေးဥစ္စာတို့များရှာလို့ဖွေလို့လွယ်လာရင်စင်းစင်းရဲရဲရှာတော့ကလင်းနဲ့မရသစ္စာရှိရှိဒိုးတူပေါင်ဖက်ယုံကံနေကြတာဥစ္စာတလားလေးနည်းနည်းကြွယ်ဝလာတာနဲ့လင်ကသစ္စာဖောက်မရကသစ္စာဖောက်လင်ကဖောက်ပြန်မရကဖောက်ပြန်ဖြစ်မလာဘူးလားအဲ့ဒါလောကရန်ကိုမခံနိုင်တာတချို့ကစီးစိမ်ဥစ္စာပြည့်ရင်းလာတော့သစ္စာမဲ့လာတယ်ဟောလာဘောအလာဘောရာသောအရာသောနေနာပတန်တာသုခံဒုက္ခလောကဏဘဏ္ဍပါရှစ်ပါးမှာအကောင်းပဲကြုံကြုံအဆိုးပဲကြုံကြုံ
အကောင်းနေကြုံလို့လဲသီလသမာဓိပညာအပြည့်မခံနဲ့တဲ့ဟုတ်ပလားစီးပွားဥစ္စာလက်လာပါတိုးတက်လာပြီးကြီးပွားလာပြီးဆိုပြီးတော့လဲသီလမပြည့်စင်နဲ့သမာဓိမပြည့်စင်နဲ့ပညာမပြည့်စင်နဲ့စီးပွားဥစ္စာဆုပ်ယုပ်ပြက်ပြားသွားလို့လဲသီလမပြည့်စင်နဲ့သမာဓိမပြည့်စင်နဲ့ပညာမပြည့်စင်နဲ့သီလသမာဓိပညာရုတ်ရော့မသွားအောင်ပျက်စီးမသွားအောင်သီးခံနိုင်မှခံတီနဲ့ပြည့်စုံတယ်လို့ခေါ်တယ်ဟုတ်ပလားဒါဖြင့်သီးခံတယ်သီးခံတယ်ဆိုတာမှတ်လိုက်တော့ဘာကိုသီးခံမှာလောကရန်ရှစ်ပါးဘယ်လိုသီးခံမှာသီလသမာဓိပညာမပြည့်အောင်မှတ်မိပြီလားနိဗ္ဗာန်ံပရမံဝရန္တိဗုဒ္ဓံနိဗ္ဗာန်ံနိဗ္ဗာန်သည်ပရမံအမြတ်ဆုံးသောချမ်းသာပဲလို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့သည်ဝရန္တိဟောတော်မူကြကုန်၏ဆိုတော့အချမ်းသာဆုံးဟာဘာလဲအဲ့ဒီအချမ်းသာဆုံးနိဗ္ဗာန်ရဖို့အတွက်သီးခံနိုင်ရမယ်ဘာလို့နိုင်ရမလဲအဲ့ဒီသီးခံခြင်းဒီကပဲအကုသို့မဖြစ်အောင်သိခံနဲ့ကုသို့ပြည့်စုံသည့်တိုင်အောင်သိခံနဲ့စိတ်ထားဖြူစင်အောင်သိခံနဲ့အချက်တိုင်းဟာအပြန်အလှန်တက်ရောက်နေတယ်ဒီတစ်ပုတ်ထဲဟောရင်ကိုဟောစရာတွေမကုန်နိုင်ဘူးအကျယ်ကြီးပဲသဘောပါလားအဲ့တော့ဒီကာထာလေးကတောက်လျှောက်ရွတ်သွားပေမဲ့တစ်ဆင့်တိုင်းတစ်ဆင့်တိုင်းဟာပြန်ပြီးတော့ကျေးဇူးပြုနေတယ်နိဗ္ဗာန်ဟာအချမ်းသာဆုံးပဲအဲ့ဒီအချမ်းသာဆုံးနိဗ္ဗာန်ကိုရောက်ဖို့သိခံနိုင်ရမယ်ဟုတ်ပြီနော်လောကရန်ရှစ်ပါးဘလို့ပဲကြုံကြိုက်လာလာကိုသီလသမာဓိပညာကိုအပြက်စီးမခံပါနဲ့ဒါကြောင့်မို့အကုသိုလ်ပန်သမ ्या မလုံးကြနဲ့ကုသိုလ်ပန်သမ ्या ပြည့်စုံအောင်လုပ်ဟုတ်ကလားစိတ်ကိုဖြူအောင်ထားသူများအသက်တတ်ရင်ဗုဒ္ဓသာဝကမဟုတ်ဘူးတဲ့သူတော်မားကိုကိုစိတ်ပင်ပန်းဆင်းရဲအောင်လုပ်ရင်ဗုဒ္ဓဘာသာမဟုတ်ဘူးတဲ့အဲ့တော့ဗုဒ္ဓဘာသာမှန်ရင်သူတို့ဘာကိုမစွတ်စွဲနဲ့မကဲ့ရဲ့နဲ့အနုပါဝါတော်မစွတ်စွဲမကဲ့ရဲ့ခြင်းသည်၎င်းအနုပါဂါတော်မတတ်ဖြတ်မညင်စေခြင်းသည်၎င်းဟုတ်ပလားဟဲ့ဒါဘယ်သူတွေကြည့်ရမှာလဲဘယ်သူတွေကြည့်ရမှာလဲဗုဒ္ဓဘာသာဆိုခင်ဗျားတို့မပါဘူးလားအခုကျောက်ကဘယ်သူပြောနေတာတို့တပည့်တော်တို့ကိုပြောနေတာဖရာဖြေးဒါတောင်မဖြေတတ်ဘူးတရားသာလာဟောနေရတယ်ဥကောဝိရရေကျုပ်ဘလို့လုံးဝမသိဘူးအခုကျုပ်ကဘသူပြောနေတာတော့ကဲရံဖြစ်တယ်လို့ဖြစ်လာကဲတန်ရံဖြစ်တာလားဗျာမဟုတ်ဘူးဒီမှာဆက်ဆိုတာလဲကျုပ်တို့လိုချင်တဲ့ပုံစံဆိုတာနေရာတိုင်းမှာမရောက်ဘူးမရဘူးသူတို့ဘ ഹു သုဒ္ဓရှိတယ်လို့လှုပ်ထားတာအဲ့ဒီထဲမှာကျုပ်ကအစဉ်ပြေအောင်អော်ရတာအဲ့တော့ခမည်းတော်မကြားကြအောင်អော်ရတော့ရံဖြစ်တယ်လို့ဖြစ်လာရန်ဖြစ်တာမဟုတ်ပါဘူးသိစေခြင်းလို့ပြောတာပါနော်ထုံထိုင်းမနေနဲ့လုံးလဥက္ခာရလုံးလဝရိယကြိုးကုတ်ပြီးတော့တရားကိုနာပါဥစဉ်တရားဟောရင်ပော့ပော့နာပြီးမပြန်မနဲ့မှတ်မိအောင်နာပါဟုတ်ပလားဟဲ့အဲ့တော့ဗုဒ္ဓဘာသာမှန်ရင်သူတစ်ပါးကိုစွတ်စွဲခြင်းကဲ့ရဲ့ခြင်းမပြုရဘူးသူတစ်ပါးကိုတတ်ဖြတ်ခြင်းညှင်းဆဲခြင်းမပြုရဘူးသဘောပါသလားအဲ့တော့အဲ့ဒီလိုကြင့်ကြံကြမယ်ဆိုရင်တတော်ကောင်းတို့တွေလိုရာပန်းတိုင်ကိုရောက်နိုင်မရောက်နိုင်ဒါကြောင့်အနုပါဝါတော်မစွတ်စွဲမကဲ့ရဲ့ခြင်းသည်၎င်းအနုပါဂါတော်မညင်စေမတပ်ဖြတ်ခြင်းသည်၎င်းပါတိမောက်ခေအကြီးမှုဖြစ်သောကာယဝစီမနောသုံးလီသောသီလ၌ဗုဒ္ဓဘာသာမှန်ရင်ကာယကံကိုလည်းစောင့်ထိန်ရမယ်ဝစီကံကိုလည်းစောင့်ထိန်ရမယ်မနောကံကိုလည်းစောင့်ထိန်ရမယ်ဆောင်ထင်းနာမှာတံပင်ညမဟုတ်ဘူးအကြည့်မူအဓိကထားပြီးဆောင်ထင်းရမယ်စီးပွားရှာတယ်သီလမပြတ်အောင်ရှာတမာရီမပြတ်အောင်ရှာစီးပွားမရှာနဲ့လို့မပြောသဘောပါသလားအဲ့တော့လောကီရေးရာလောကုတ္တရာရေးရာလူမှုရေးရာတွေစီးပွားရေးရာတွေမလုပ်အောင်လားနိုင်ငံရေးကြိုက်တာလုပ်ပါဒါပေမဲ့လုပ်တိုင်းမှာဘာမပြတ်စေနဲ့သီလတမာရီပညာသဘောပါသလားဤအဲ့တော့နောက်ပိုင်းမှာဗတ္တသမိန်ဆိုတာကတော့သုံးခဲပွဲဤမတ္တညုဒါစအတိုင်းရှိကိုသိရမယ်ဒါကတော့ဘုသူတပြည့်ပြောပြမယ်ဒီနေ့တို့တရားဓမ္မတွေဟာဗုဒ္ဓရဲ့
ဟောဒလိုမြင့်မြတ်တဲ့အကောင်းဆုံးအဆုံးမတွေရှိပေမဲ့တို့မြန်မာလူမျိုးတွေဟာမသိတာမလိုက်နာတာများတယ်။သိလည်းမသိဘူး၊လိုက်လည်းမလိုက်နာဘူး။သိတဲ့လူကလည်းမလိုက်နာဘူး။အဲ့လိုဖြစ်နေတော့အခုအစားစားတယ်နေတိုင်းခင်ဗျားတို့ထမင်းမစားဘူးလား။မစားပါဘူး။ထမင်းကိုဘယ်လောက်ထိစားတော့ဝအောင်စားဟုတ်ကလားဘိုက်ပြည့်အောင်စားအဲ့တော့ထမင်းဘာအတွက်စားလဲနော်အဲ့တော့များသောအားဖြင့်တို့မြန်မာလူမျိုးတွေကဘိုက်ပြည့်အောင်စားတယ်အရသာခံစားတယ်အဲ့တော့အစားစားရင်အရသာမရှိရှိအောင်လုပ်တယ်ကျန်းမာရေးနဲ့ညီညွတ်မညီညွတ်မသိဘူးဘိုက်ကိုပြည့်ကားနေအောင်စားတယ်ဦးဇင်းတို့ဒေသစာကြီးလဲ့တော့ဦးဇင်းသတင်းသုံးပေါ်သာသနာပြုပဲ့ညီနောင်တွေကိုအခါအားလျော်စွာနိုင်ငံခြားခရီးစဉ်တွေမှာခေါ်သွားတယ်ပင့်ပင့်သွားတယ်ဘုသူတရအဲ့တော့အဲ့လိုပင့်သွားတဲ့အခါတနိုင်ငံရောက်တော့ဦးဇင်းကြီးတပားကကျန်းမာရေးမကောင်းလို့ဆိုပြီးတော့ medical check up လုပ်မယ်ဆိုပြီးတော့ဆေးရုံတရုံပို့လိုက်အဲ့တော့ဆွန်းစားပြီးတဲ့အချိန်ဆွန်းစားပြီးသွားတော့ဟိုရောက်တော့သူ့ one bite ထဲကယောဂါကိုကြည့်ဖို့ ultra sound ရိုက်တဲ့အခါအစာအိမ်ကြီးကပြေးပြီးတော့ဖောင်းနေတယ်စားထားတာအစာတွေနဲ့ပြည့်နေတယ်။အော်ဆရာဝန်ခေါ်ပြတယ်လာကြပါလောင်းဟိုကြည့်ကြပါဦးနဲ့။အစာအင်းကမလုံနိုင်တော့ပြည့်အောင်စားထားတာ။အရှင်ဖျားနေတိုင်းဒီလိုစားတာလားတဲ့ဟုတ်တယ်တဲ့။စားတိုင်းဒီလိုပဲလားတဲ့ yes တဲ့။ဟုတ်တယ်လေဘုန်းကြီးဆိုတာညနေမှမစားပဲ။အဲ့တော့စားရတဲ့အချိန်ပြည့်အောင်စားထားတာပေါ့။အဲ့ဒါဆိုရင်တဲ့အရှင်ဖျားဆေးမကုနဲ့ပြန်တော့တဲ့မကောင်းနိုင်တော့ဘူးတဲ့။အစာဆိုတာအာဟာရဖြစ်အောင်စားဘယ်လိုစားလဲအစာစားတာဘာအတွက်စားရတာလဲအာဟာရအတွက်အဲ့တော့အစာအိမ်ရဲ့ကြေချက်နိုင်တဲ့အားကအစာအိမ်ကဝင်လာတဲ့အစာတွေကိုညှစ်ယူရတယ်သူ့အားနဲ့ညှစ်ပြီးကြိတ်ချေပြီးတော့မှအဲ့ဒီကထွက်လာတဲ့ရေကိုအသည်းစီပို့အသည်းကနေမှသူ့လိုအပ်တဲ့ဗိုက်တာမင်လိုအပ်တဲ့ဓာတ်တွေကိုစုပ်ယူပြီးတော့ခန္ဓာကိုယ်အတွက်အစိတ်တောက်ဖြစ်မဲ့အရာတွေကိုကြောက်ကထဲပို့ပေးလိုက်ကြောက်ကကစီးဖြစ်ပြန်စွန့်ပေးတယ်အဲ့တော့ပထမအဦးဆုံးကြိတ်ချေရမယ်အစာအိမ်ကကိုကအလွန်ဖောင်းကားနေတော့သူ့မှာညှစ်နိုင်တဲ့အာမရှိတော့မရှိတော့လိုအပ်တဲ့အာဟာရရည်ကိုလိုအပ်ရာရာပို့နိုင်မအောင်မလားမပို့နိုင်တော့နေ့စဉ်နဲ့မြတ်ဒီအစာအိမ်ဒီပြည့်တင်းချင်းဒဏ်ကိုခံရတဲ့အတွက်အလုတ်လုံနိုင်တဲ့စွမ်းရည်တွေကြလာတယ်။ဒါကြောင့်အနာရောဂါများလာတယ်အသက်တိုလာတယ်။ပြီးတော့အရသာမရှိရှိအောင်ဟင်းကြုံမုံထက်အသားမုံထက်အန္တရာယ်ဖြစ်မဲ့အရာတွေထည့်စားတော့ခန္ဓာကိုယ်မှာအကျိုးပြုမှန်းနဲ့အစိတ်ဖြစ်တာဘယ်တင်းကများ။အဲ့တော့အဲ့ဒီစိတ်တွေနေတိုင်းရှင်းနေရတဲ့အတွက်အာဟာရမဖြစ်တော့ဖြစ်တယ်မဖြစ်ဘူးတော့ခင်ဗျားတို့ဗမာတွေရဲ့ရုပ်လက္ခဏာကိုသာကြည့်လိုက်လူကောင်လေးတွေလည်းတဖြည်းဖြည်းသေးလာပြီရုပ်တွေကြည့်တော့လည်းအရွယ်မတိုင်ခင်အိုစားနေပြီခွန်အားပလကြည့်တော့လည်းရဲ့ရဲ့ရှိတော့တယ်သဘောပါတယ်နော်ဦးဇင်းတို့ကိုအရာအမောင်းကိုဗမာပြည်မှာတော်တင့်တယ်လာပြီလို့ထင်နေတာနိုင်ငံခြားရောက်သွားရင်မော့ကြည့်နေရတယ်အကုန်လုံးကိုကငုံကြည့်ရတယ်လူတယောက်မှမတွေ့ခဲ့ဘူးမိမလာလည်းမော့ကြည့်ရတယ်ယောက်ျားလာလည်းမော့ကြည့်ရတယ်ဟာဒီလောက်ကြီးတောင်ဖြစ်နေပြီလားအဲ့တော့ကြည့်လိုက်တော့မြန်မာလူမျိုးတွေကြည့်တော့အကုန်လုံးအအင်ချိနေနေ40ကျော်50ဆိုရင်မလို့40ကျော်လာပြီမကောင်းဘူးဟိုမှာဦးဇင်းတို့ဆွီဒင်နော်ဝေးဒိန်းမတ်သွားတဲ့အခါတို့နိုင်ငံမှာအရေးဆိုနေတယ်တို့ကိုအသက်80ပင်ဆင်ပေးတယ်ဗမာပြည်လိုမဟုတ်ဘူးဟိုမှာ80 80ပင်ဆင်ပေးတာကိုငါတို့အနားမယူနိုင်ဘူးတဲ့လုံနိုင်သေးတယ်တဲ့ငါတို့85နှစ်ထိတိုးပေးတဲ့ပင်ဆင်ကိုဒီက60မပြည့်ပြအောင်ကိုတွန်းဆောင်နေတာဆေးပင်ဆင်ယူဖို့သဘောပါလားအင်းအားချင်းမတူတော့ဘူးအဲ့တော့အစာစားတဲ့နေရာမှာမြတ်စွာဘုရားကဟောဩဝါဒပါတိမောက်ကြီးမှာကိုအရေးတကြီးထည့်ပြောထားတယ်ဘတာသမိန်စွမ်းဘောဇင်၌မတ်တင်ညုဒါစာအတိုင်းအရှိကိုသိခြင်းသည်၎င်းဟုတ်ပလားဟဲ့ဒါဖြင့်အစာကိုဘယ်လိုဖြစ်အောင်စားမလဲအာဟာရဖြစ်အောင်စားပါကျေနပ်ပြီလားသဘောပေါက်တယ်နော်နိုင်ငံတကာမှာပညာဉာဏ်ကြီးမားတဲ့တိုင်းပြည်ပညာဉာဏ်နဲ့တာလဲဗမာတပြည်လောက်ပဲကျန်တော့တာပါနော်စာသင်ကျောင်းတွေကဘာတွေသင်ပေးတယ်တော့တို့လည်းမသိဘူးပေါ့လေ
เนาะตุ๊มยานายงานมาတော့ငယ်စဉ်တောင်ကြီးကလေးဘွားကလေးကစားတတ်အောင်တောက်တတ်အောင်နေတတ်အောင်ထိုင်တတ်အောင်သွားတတ်အောင်လာတတ်အောင်လမ်းစီကန်းဆိုတာမူလာရန်ကလေးကစသိနေပြီဒီမှာတော့ဘယ်ဘွဲ့ရမှလမ်းပေါ်မှာစီကန်းနဲ့သွားတာမတွေ့ဘူးရှင်းလားသဘောပေါက်သလားအဲ့တော့ဘာเจ้าတွေကဘာတွေသင်နေတယ်တော့တို့မသိဘူးအသုံးမကျတာတော့အမှန်ပဲအဲ့တော့နိုင်ငံတကာကပညာတက်တဲ့အတိုင်းဝိုင်းနေဆိုတော့အစားစားတာကစကယ်လိုရီတွက်စားတင့်တင့်ယုံပဲစားတယ်နိုင်ငံခြားသားတွေဦးစင်းတို့အများကြီးပေါင်းသင်းဆက်ဆံမှုတယ်အများကြီးဧည့်ခံမှုတယ်အဲ့တော့ဗမာပြည်မှာထွက်တဲ့ဖယဲစီတို့သိတ်ကြိုက်တယ်ငါပြောစီကြိုက်တယ်โอเคဗမာတွေလိုချပေးတာပေါ့တို့က तू ကတင့်တန် तू စားမလောက်ကလေးတလုံးတောင်တစ်ခါတလေမပြည့်ဘူးဖြတ်ပြီးတော့ဒီလောက်ကလေးပဲစားတယ်ထပ်စားပါအောင်ဆိုရပြီတဲ့ငါခန္ဓာကိုယ်အတွက်လုံလောက်သွားပြီတဲ့ဖျဲသီးလေးတစ်စိတ်တစ်စိတ်ပဲစားဘယ်ငါတို့ကြက်ရင်တလုံးလုံးကင်တွယ်ပလိုက်မှာပေါ့ငငယ်တော့ကများဦးစင်းတို့ဘောလုံးကန်ပြီးတော့တငယ်ချင်းတယောက်ရှိတယ်အခုချိန်ထိမသေးသေးပါဘူးမိုးကုန်မှာကိုသမားဖမ်းတဲ့ကိုဖမ်းတဲ့ကောင်ငလုံးနဲ့ဘောလုံးပွဲလည်းပြီးရောအမေကဲကဲငါသားတွေစားရအောင်နဲ့ဆိုပြီးတော့ငါပြောသီးချပေးတာတယောက်ထဲတဖီးကုံွားရောချထဲအဲ့တော့အာဟာရဖြစ်အောင်လားသဘောပါလားစားတိုင်းအာဟာရဖြစ်သလားအာဟာရဖြစ်အောင်စားမှကာယဗလပြေဝမှစိတ်တဗလအင်အားကောင်းလာတယ်ယုံဏကအပြန်အလှန်သဟဇာတဖြစ်နေတာကာယဗလအားနည်းလာရင်အခုခင်ဗျားတို့ခန္ဓာကိုယ်တောင့်တင်းမှုမရှိရင်တရားတောင်ငြိမ်ငြိမ်ထိုင်နိုင်သလားဒါကြောင့်ဗမာပြည်မှာစင်ကြယ်လဲနေတယ်နိုင်ငံခြားသားကတနေကုန်ထိုင်ဆိုတဲ့ထိုင်နေတာလုံးဝမလုပ်ဘူးအခုဗမာပြည်မှာတော့တနာယီထိုင်မှတရားလာမပြင်းမမပြောင်းမတရားလားဟာရှုပ်နေတာပဲသူတို့စင်ကြီးတွေသဘောပါလား15မိနစ်တောင်ဖြောင်းဖြောင်းမထိုင်နိုင်တော့ဘူးကာယဗလမရှိတော့စိတ်တဗလမရှိဘူးစိတ်တဗလမရှိတော့ညာနာဗလမရှိတော့ဒီတော့အစာရဲ့အတိုင်းရှိကိုသိပါလို့မြတ်စွာဘုရားဆုံးမတာသည်လိုအပ်မလိုအပ်ဒါဖြင့်အာလုံးမောသိတဲ့မသိတဲ့ကိုကိုတိုင်းလဲဘလို့စားမယ်အာဟာရဖြစ်အောင်စားပြန်ပြောမသိဘူးလားမသိပါဘူးကျုပ်ပြောနေတာမကြားလို့လားမသိပါဘူးဒါပြင်ဘယ်လိုစားမလဲမသိပါဘူးအာဟာရဖြစ်အောင်စားမယ်ကိုသားသမီးရောမသိပါဘူးအာဟာရဖြစ်အောင်ကျွေးရှင်းမလားမသိပါဘူးသဘောပေါက်ပြီနော်ဒါကြောင့်နောက်ဆုံးကြတော့ပန်တင်းစသယနာတနံစိတ်ငြိမ်ရာမှာချင်းကပ်ရမယ်ဗါတယ်စိတ်ငြိမ်ရာမှာချင်းကပ်ရအောင်အဲ့တော့တို့နိုင်ငံကြီးတွေမှာတော့ရက်ွက်တိုင်းရက်ွက်တိုင်းဟာစိတ်ငြိမ်ပြီးတော့သူ့အိမ်လေးနဲ့သူတီးသန့်နေကြတယ်ဘိပဝဉ္ဇဉ်ကစူညာရင်ချက်ချင်းရဲတိုင်လိုက်တယ်ရဲကလာပြီးတော့ခေါ်သွားတာပဲစူစူညာညာမရှိဘူးတို့ဗမာပြည်မှာတော့ဘာလှုပ်လှုပ်အတန်ချက်ဆက်ကို9အိမ်ကြား10အိမ်ကြားမဟုတ်ဘူး9ရွာကြား100ရွာဖွင့်ပြီးတော့အမြဲစူညာနေတဲ့အတွက်စိတ်ငြိမ်ခြင်းမရှိဘူးစိတ်ငြိမ်ခြင်းမရှိတော့စိတ်နှလုံးအေးချမ်းခြင်းမရှိတော့စိတ်နှလုံးမအေးချမ်းရင်ကောင်းစွာအနားယူနိုင်ခြင်းမရှိဘူးဆိုရင်ဒီပုဂ္ဂိုလ်ရဲ့စိတ်ဟာအမြဲတမ်းပူလောင်ဆူပွက်နေမယ်ဆိုတာမသေးကြဘူးလားဒါဖြင့်စိတ်ငြိမ်အောင်ကြိုးစားကြဖို့လည်းလိုအပ်မလိုအပ်ဒါကြောင့်အခုတရားပွဲတွေမှာတောင်မှတရားနာလာရင်ဖရာတရားတန်ခါအာယုံပြုတ်ပြီလားတို့ဒါကဦးစင်းတို့ကတရားပလင်ပေါ်မှာမြတ်စွာဘုရားစင်တူလေးတစုပင့်ပင့်ထားတယ်ဒါဒါဆရာတော်ဥက္ကဝိဒါတော့အာမဟုတ်တဲ့တပည့်တော်ကဖះဆိုတာညညနေဆောင်ဆိုရင်လိုက်ကာတောင်ကာထားရတယ်တပည့်တော်မပင့်တော့ဘူးတဲ့ဆိုတော့သူကကိုယ့်ထက်ကြီးတယ်အဲ့တော့မမဖះလက်ခံလိုက်ရတယ်စောရကမတရေဘူးလူကြီးကိုအဲ့တော့တကယ်ထားတာကခမည်းတော်လာပြီဆိုရင်ဓမ္မဂရိကဆရာတော်မလာခင်ပလင်ပေါ်မှာမြတ်စွာဘုရားရှိနေတဲ့အတွက်ဖះရှိကိုငါတို့ရောက်နေတယ်လို့အတိအမှန်ပြုပြီးတော့စိတ်ငြိမ်စွာနဲ့တရားအာယုံပြုပြီးစောင့်နိုင်အောင်လို့ဖះကိုပင့်ထားတယ်ဟုတ်ပြီနော်အဲ့တော့တရားနာလာတယ်ဆိုတာဖရာတရားတန်ခါမှလွဲပြီးအာယုံပြုစရာရှိဘူး။ဒါပေမဲ့တရားနဲ့တရားစကားပြောရင်အတင်းပြောရင်နဲ့ဆူးညံနေတော့တရားပွဲဟာအထင်သေးစရာဖြစ်တယ်။ငါတို့ကပွဲလမ်းသဘင် night class လုပ်နေတာမဟုတ်ဘူး။ပျော်ပွဲရှင်ပွဲလုပ်တာမဟုတ်ဘူး။ဘာသာရေးအတွက်အလုပ်လုပ်နေတာဖြစ်တဲ့အတွက်သူတော်ဘာကြီးညိုလေးစားတိုက်တဲ့အမှုအရာတွေလိုအပ်မလိုအပ်။အဲနောက်ကိုဘယ်တရားပွဲပဲလုပ်လို့ပဲဆရာတော်တရားပဲလာဟောဟောတရားနာလာပြီဆိုရင်စီကံတကြထိုင်တာငါစစနစ်တကြရှေ့လူနောက်လူကြည်ပြီးညီအောင်ထိုင်တရားပွဲကြည့်လိုက်တာနဲ့လူအများခန့်ညားနေအောင်ဗုဒ္ဓဘာသာတွေ
조사 비 유아상 비바로 우생아 미다 약하마레 호불라 시루도묘 나루도묘 조야마 타인 들로마 타인마네 시마 니야 룬니디인 데카나 니야 스니디자 타인도아 에디로 스니디자 단시비 타인 야오자 야오자 따따 메이마 메이마 따따 스니디자네 대야보에소라 디로말라 대야보에 비도아 바다마 마자우 데이데이 세이세이글리 대야 나롱도미 비안도아마 다소인 베이가 소가레 루가 소가예 오므라 위반예 오므라 답이 리자 데이데 대야보에디 피네 따다나고 ชี้เหมี่ยวจะโบเลยอุเซงก็บ่ล้อမျိုးသူမျိုးသားတွေကိုอนุญุญญ์မြတ်တန်ရက်ခံပါတယ်ဟုတ်ဗလားနောင်တရားပွဲတွေလို့ရင်စီကံတကြရှေ့ကနေမိုက်ကြီးနဲ့អော်เสียမလို့အောင်လေ့ကျင့်ကြပါဟုတ်ဗလားဟဲ့ဒါလည်းငယ်စဉ်ကလေးကစနစ်တကြသင်မထားလို့ဘုဦးဇင်းတို့နိုင်ငံတကာသွားတော့ဟိုခရစ်ယာန်ဖျားเจ้าကြီးတွေလည်းသွားလေ့လာခရစ်ယာန်เจ้าကြီးတွေလည်းဝင်သွားရင်ချက်ပယ်ကြီးတွေဝင်သွားတာနဲ့ นอตอกิสกามะเปียวบานเนี่ยสรเอาลงอ่ะไล่น่ะแท้ๆตูๆๆๆๆเราไม่เปียวอ๋องารู้พุทธบาตาปวยนี่แหละกวาไล่ตาอะคู่พญาวนจ้องวินวนลาบิวนลากระเดะอ่ะเมนูตายะตมียีซีวายีเปียวเสียอาจองซีวายีลงไม่รู้ดีแท้ลาล่ะตายะตมียีไม่เสร็จไม่รู้ล่ะตูตาเนี่ยงาตมีดีเนี่ยลาเสร็จไม่รู้ล่ะだเมอปูเปียวเสียอะลงบาโออายุมอยู่ทาจินัดล่ะ ဒါဖြင့်စိတ်ငြိမ်မှုကိုလည်းကြိုးစားဖို့လိုအပ်မလိုအပ်ဒါဖြင့်အခုမြတ်စွာဘုရားရဲ့အဆုံးအမတွေထဲမှာအပူဇကာပါဒလာမလိုအပ်ဖဲဆုံးမထားတာတခုမှမရှိဘူးအဲ့တော့မှနောက်ဆုံးအတ္တိစိတ်တွေတဲ့စိတ်ကိုအစိုးရရမယ်ပါတယ်လေမိမိစိတ်ကိုအစိုးရရမယ်အစိုးရရမယ်ဆိုတာလောဘအလိုလဲမလိုက်ရဘူးဒေါသအလိုလဲမောဟအလိုလဲ မာနအလိုလဲဒိဋ္ဌိအလိုလဲမလိုက်ဖဲနဲ့စိတ်ကိုသတိပညာနဲ့ထိန်းကျောင်းနိုင်သူဖြစ်ရမယ်ဂျင်နဗီလာကဲဒါကဩဝါဒပါတိမောက်ဒီသေးသနာတိုင်းကျင့်မယ်ဆိုရင်သူတော်ကောင်းတို့လိုခြင်းနဲ့ပန်းနိုင်ရနိုင်မရနိုင်ဦးဇင်းတို့သူတော်ကောင်းတို့ဗုဒ္ဓဘာသာဝင်အားလုံးရဲ့ပန်းတိုင်ဟာဘာလဲနိဗ္ဗာန်နိဗ္ဗာန်လိုခြင်းသလားရခြင်းလားဆုတောင်းယူလို့ အလိုလိုရောရမလားရပါဘူးဗျာဘာလို့ရမလဲကျင့်ရမယ်ကျင့်ရမယ်ဆိုတော့မကောင်းမှုမန္တမယမလုံချမ်းနဲ့ကောင်းမှုမန္တမယပြည့်စုံအောင်လို့ဆိုတဲ့ဝတ္ထုအကြောင်းကိုဒီနေ့ဦးဇင်းတို့ဥပရိပန္နာသပါဠိတော်မှာလာတဲ့ရှင်ပုံနမထေအကြောင်းနားကြမယ်ဘယ်သူအကြောင်းရှင်ပုံနမထေပုံနဝတ္ထုပေါ့ဥပရိပန္နာသပါဠိတော်သလယနဝက္ကမှာလာတဲ့ ပုံနမထေဝတ္ထုကိုဦးဇင်းတို့နားကြမယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာဝတ္ထိပြီဇေတဝံကျောင်းတော်မှာသရရင်သုံးနေတယ်ဘယ်မှာသရရင်သုံးနေသာဝတ္ထိပြီအနာတပိန်တသိကြီးလူတဲ့ဇေတဝံကျောင်းတော်မှာသရရင်သုံးနေတော့ညာချမ်းကာလမှာရှင်ပုံနမထေကလည်းတကတပားတဲ့ကိန်းအောင်ရာကနေထလာပြီးတော့ဒီနေရာမှာအားလုံး ဘုဟုတုတ္တဖြစ်အောင်ပြောရရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရှိစဉ်ကယဟန်သံဃာတွေဟာမနေ့ပိုင်းဆွမ်းခံထွက်ဆွမ်းခံပြန်လာမိမိတို့နေရာအသီးသီးမှာဆွမ်းဖုံးပေးပြီးတပိတ်ဆေးသိမ့်ဆဲပြီးတာနဲ့တပားစီတပားစီစိတ်ညင်ရာကိုချင်းကပ်ပြီးတော့တရားနှလုံးသွင်းပြီးနေကြတယ်ဒါကိုနေသန့်စင်နေလို့ခေါ်တယ် ညနေဆောင်အချိန်ကြမှာမြတ်စွာဘုရားကညနေမှာတရားဟောလေရှိတော့တရားနာဖို့အသီးသီးလာကြတယ်ဟုတ်ပြီနော်အခုလည်းမြတ်စွာဘုရားရှိရာကိုရှင်ပုံနာသည်တပါးတဲ့ကိန်းအောင်းရာကနေကြွလာပြီးတော့မြတ်စွာဘုရားကိုတောင်းပန်တယ်အရှင်မြတ်ဘုရားတဲ့တပည့်တော်အားတိုးတိုးနဲ့လူရင်းရောက်နိုင်တဲ့ အဆုံးမဆုံးမပေးသနာတော်မူပါဗျာ။ဗါတဲ့တိုးတိုးနဲ့တပည့်တော်ကိုတိုးတိုးချင်းချင်းဆုံးမတော်မူပါတဲ့။အရှင်မြတ်ရဲ့အဆုံးမကိုရယူပြီးတကာလစိတ်ငြိမ်ရာကို
ချင်းကပြီးတော့တယောက်တည်းကင်းကင်းရှင်းရှင်းကြိုးစားအထုတ်လိုပါတယ်ဖုရားဟုတ်ပလားဟဲ့မြတ်စွာဘုရားအနန္ဒကအဆုံးမတောင်းတာသူဘာလုပ်ခြင်းလို့တရားအထုတ်ခြင်းလို့ဘာလုပ်ခြင်းလို့တပည့်တော်အရှင်ဘုရားရဲ့အဆုံးမကိုရပါရစေတဲ့အဆုံးမကလည်းရှေးရှေးဝေးဝေးပရိယတန်စာတွေနဲ့ဒီလိုမဟုတ်ဘူးတို့ကျင်းချင်းနဲ့ထိရောက်မဲ့လိုရင်းတရားသာတပည့်တော်ကိုဆုံးမပေးပါအရှင်ဘုရားဆုံးမရတဲ့အခါမှာတပည့်တော်ကင်းကင်းရှင်းရှင်းတပါးတဲ့စိတ်ငြိမ်ရာမှာချင်းကပ်ပြီးတော့လုံးလကြိုးကုပ်အားထုတ်ခြင်းလို့ပါဟုတ်ပလားဟဲ့ဘယ်သူကတောင်းပန်တာလဲရှင်ဘုံနာဘယ်သူကိုလဲမြတ်စွာဘုရားကိုဟုတ်ပြီနော်ပုံတော်ဝါဒသုတ်တံလို့ခေါ်တယ်စာမရှာရင်ပုံတော်ဝါဒသုတ်ဘာသုတ်လဲအလုံးမမိပြီနော်ကောင်းပြီအဲ့ဒီပုံတော်ဝါဒသုတ်ကိုဒီနေ့ဥဒုမင်္ဂလဟောမယ်ဘယ်သူတွေနားရမလဲအဲ့တော့ပုံတော်ဘာရသုတ်ရဲ့မူရင်းကမြတ်စွာဘုရားကဘု து ကိုဟောခဲ့တာလေရှင်ပုံနာကိုဟောခဲ့တာဟုတ်ပြီနော်အခုမြတ်စွာဘုရားဟောခဲ့တဲ့ပုံတော်ဝါရသုတ်တန်ဒီဘု து အတွက်ဖြစ်လာပြီလေဟင်ခမရတို့ကြားနာရတော့မှဖြစ်တဲ့အတွက်ခမရတို့ ਨੇ ထိုက်တန်တဲ့တရားတော်ဘုဖြစ်လာပြီရှင်းသလားဒါဖြစ်ရင်ဥစဉ်ကတော့ indirect speak မြတ်စွာဘုရားပြောတဲ့စကားကိုတဆင့်ပြန်ပြောရမယ်ပုဂ္ဂိုလ်ဖြစ်တဲ့အတွက်တဆင့်စကားတွေပြောလိုက်မယ်ဒါပေမဲ့သူတော်ကောင်းတို့ကကြတော့ဘု து ကိုပြောနေတယ်လို့ခံယူပြီးတော့နာရမယ်။အဲတရားနာတတ်ဖို့ဆိုတာဒါမြတ်စွာဘုရားကပုံနာကိုဟောနေတာလို့နာမလား။ဒုကိုဟောနေတာလို့နာမလား။သဘောပါပြီလားဟဲ့။အဲ့တော့အခုရှင်ပုံနာကတရားတောင်းပါပြီ။အရှင်ဘုရားတပည့်တော်ကိုတိုးတိုးကျင်းကျင်းနဲ့လိုရင်းရောက်မဲ့အဆုံးမဆုံးမပေးပါဘုရား။အရှင်ဘုရားအဆုံးမကိုရတဲ့နေရာရတဲ့အခါမှာတပည့်တော်သည်စိတ်ငြိမ်ရသောချင်းကတကိုယ်တည်းကင်းကင်းရှင်းရှင်းနဲ့လုံးလကြိုးကုပ်အားထုတ်ခြင်းပါတယ်ဘုရား။ဟုတ်ပြီနော်။အဲ့တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကကောင်းပြီပုံနာတဲ့မင်းနားထောင်နားထောင်။လောကမှာအလိုရှိအပ်နှစ်သက်အပ်တဲ့အာယုန်တွေရှိတယ်တဲ့။ဘာလဲဘာလဲ။အာယုန်တွေအခုသူတော်ကောင်းတို့မှာအာယုန်တွေနဲ့ထိတွေ့မှုရှိမရှိလောကမှာအာယုန်ဘယ်နှပါးရှိတယ်ငါပြောပြော6ပြောပြောမှန်တယ်ကွာနော်အရင်ကန်ရှိတဲ့အာယုန်က5ပါးအစင်အတန်အနံအယတာတွေ့ထီစရာအာယုံဘယ်နှပါးပဲရှိတယ်အဲ့ဒီ၅ပါးသောအာယုံတွေမြင်မှုပြီးသားအာယုံကြားမှုပြီးသားအာယုံထိတွေ့မှုပြီးသားအာယုံနံမှုပြီးသားအာယုံစားမှုပြီးသားအာယုံတွေကိုပြန်ပြီးတော့ကြံစီစိတ်ကူးတာကိုဓမ္မာယုံလို့ခေါ်တယ်အဲ့တော့အပြည့်အစုံပြောရင်6ပါးအရင်းခံရှိတာက5ပါးကဲရှင်းမလားရှင်းပါဗျာနောက်ထပ်ညင်းစရာခုံစရာမလိုတော့၅ပါးလို့ပြောတဲ့လူလဲမှန်နေ6ပါးလို့ပြောရင်လဲမှန်နေအဲ့တော့ဒီနေ့အာယုံ6ပါးနဲ့ဟောကြည့်အောင်အာယုံဘယ်နှပါးရှိတယ်6ပါးပါဘာ၄လဲအစင်ခုနကသူတော်ကောင်းတို့စာထဲမှာမပါဘူးလားတရားမဟောခင်ရွတ်ခိုင်းတာတခြားမဟုတ်ဘူးမူလနှစ်ဖြာသစ္စာနှစ်ခုကနေပြီးတော့သစ္စာ၄ပါးသာဓုခေါ်တဲ့အထိတရားအလုံးဟာနိဗ္ဗာန်ရောက်ကြောင်းဗုဒ္ဓရှင်တော်ဟောခဲ့တဲ့တရားတွေကြီးပဲဟုတ်ပြီနော်ယုံကြည်ကြမှာစိတ်ဖြောင့်စွာဖြင့်လွန်စွာအားထုတ်နိုင်နှင့်ယုတ်ကိုမပေါ့လားအဲ့ဒါလဲအင်္ဂုတ္တရနိကေအင်္ဂုတ္တောပါဠိတော်ပင်စင်ကနိဗ္ဗာန်အင်္ဂုတ္တောမှာလာတဲ့ဗရာဏိယင်ကတရား၅ပါးမဖို့ရခြင်းရင်ဒီတရား၅ပါးနဲ့ပြည့်စုံရမယ်ကြွလို့မြတ်စွာဘုရားဟောထားတဲ့တရားတွေကြီးမြမာမှုပြုပြီးတော့စီစဉ်ပေးထားတာအဲ့ဒီထဲမှာမျက်စိဆိုတာလဲတရားတစ်လုံးနားဆိုတာလဲတရားတစ်လုံး
အခုဖောက်ပြန်ခံစားမှတ်သားပြုပြင်မပါဘူးလားအဲ့ဒါခန္ဓာ၅ပါးအဲ့တော့ဖောက်ပြန်ဆိုတာရူပက္ခန္ဓာတရားတစ်လုံးခံစားဆိုတာကဝေဒနာခန္ဓာတရားတစ်လုံးဒါကြောင့်မို့ဖောက်ပြန်ခံစားမှတ်သားပြုပြင်သိဝิญญင်ငါအင်ခန္ဓာမှတ်လို့တစ်လုံးချင်းဆိုရတယ်ဒါတချို့ကမသိဘူးกายันลูลูกะเปียนลูลูบ่ามาแล้วไม่พัดผู้จาวูนาวะแล้วไม่ရှိဘူးသူราไม่ရှိတော့ဖောက်ပြန်ခန်းစားမှတ်သားပြုပြင်မားတယ်မျက်စိကိုလည်းမျက်စိနာလျာကိုမဟုတ်ဘူးမျက်စိတရားတစ်လုံးနာတရားတစ်လုံးနှာခေါင်းတရားတစ်လုံးသဘောပါသလားမျက်စိဟာမျက်စိပဲမျက်စိဆိုတာမြင်တတ်တယ်မြင်တတ်တာဟာဓမ္မတစ်ခုပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးယောက်ျားလည်းမဟုတ်ဘူးမိန်းမလည်းမဟုတ်ဘူးမြင်တတ်တဲ့တရားသဘောပါလားမျက်စိကဘာကိုမြင်မလဲအဆင်းကိုမြင်မယ်အဲ့ဒီအဆင်းထဲမှာဟောယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါပါသလားကောင်းပြီအဲ့တော့ကြည့်မြတ်စွာဘုရားကအာယုံ6ပါးရှိတယ်အာယုံဘယ်နှပါးရှိလဲအဲ့ဒီ6ပါးထဲမှာနှစ်သက်ဖွယ်ရာဆွဲလန်းဖွယ်ရာတန်တာဖွယ်ရာအာယုံနေရှိမရှိရှိတယ်အစင်းမှလဲတူတော်ကောင်းတို့နှစ်သက်တဲ့အစင်းရှိလားမရှိဘူးလားနှစ်သက်တဲ့အတန်နှစ်သက်တဲ့အနတ်နှစ်သက်တဲ့အရသာနှစ်တွက်တဲ့အထိတွေ့နှစ်သက်တဲ့အကြံစီကောင်းပြီတန်တနေရတဲ့အစင်းကောဟမ်ရှိမရှိပြန်လေတန်တနေတဲ့အမှတ်ရနေတဲ့အစင်းတန်တနေတဲ့အတန်တန်တနေတဲ့အနတ်တန်တနေတဲ့အရသာတန်တနေတဲ့အထိတွေ့တန်တနေတဲ့အကြံစီဆွဲလန်းနေတဲ့အစင်းဆွဲလန်းနေတဲ့အတန်ဆွဲလန်းနေတဲ့အနတ်ဆွဲလန်းနေတဲ့အရသာဆွဲလန်းနေတဲ့အထိတွေ့ဆွဲလန်းနေတဲ့အကြံစီအဲ့ဒီနှစ်သက်ဖွယ်တန်တဖွယ်ဆွဲလန်းဖွယ်အာယုန်တွေကိုတတ်မဲ့နေရင်နဲ့ခြေသားပုံနာဆင်းရဲလိမ့်မယ်ဟောဘာလဲလဲဘာဖြစ်ရင်ဆင်းရဲမှာလဲနှစ်သက်ဖွယ်တန်တာဖွယ်ဆွဲလန်းဖွယ်အာယုန်တွေပေါ်မှာတတ်မဲ့နေရင်ဆင်းရဲလိမ့်မယ်စာလူကတော့တလုံးနဲ့ပဲကွနန္ဒီသမှုရိယဒုက္ခသမှုရိယပါတယ်ပါတယ်နန္ဒီသမှုရိယဒုက္ခသမှုရိယပြန်ပြောတမ္မမှုဖြစ်ရင်ဆင်းရဲမှုဖြစ်မယ်နန္ဒီသမှုရိယဒုက္ခသမှုရိယပြန်ပြောနန္ဒီဆိုတာတမ္မမှုတမ္မမှုတဏှာလာရင်ဒုက္ခရောက်တော့မယ်တဲ့ဟုတ်ပလားဟဲ့အဲ့တော့จิตသားပုံနာတဲ့အဲ့ဒီနှစ်သက်ပွဲတန်တာပွဲဆွဲလန်းပွဲအာယုန်တို့၌တတ်မဲ့ခြင်းမရှိရင်ဆင်းရဲလည်းမရှိတော့ဘူးတရားဒါပဲနန္ဒီနိရောဓဒုက္ခနိရောဓပြန်ပြောနန္ဒီသမှုရိယဒုက္ခသမှုရိယပြန်ပြောနန္ဒီနိရောဓဒုက္ခနိရောဓပြန်ပြောရပြီနော်ကဲဒါဖြင့်ဆိုကြည့်သာနန္ဒီသမှုရိယဒုက္ခနန္ဒီနိရောဓဒုက္ခကဲဒါဖြင့်ဦးစင်းကရှေ့ကနန္ဒီသမှုရိယလို့ပြောရင်ခင်ဗျားတို့ကနောက်ကဒုက္ခသမှုရိယဟုတ်ပြီနော်ဦးစင်းကနန္ဒီနိရောဓလို့ပြောရင်ရမလားနန္ဒီသမှုရိယ
Nandi niyoda. Tamme mu pshiye. Siye mu pshime. Yamyo. Tamme mu choye. Tamme mu pshiye. Tamme mu choye. Tamme mu shiye. Tamme mu mashiye. Kedhabe buna. ရှင်ဘောနာကိုဆုံးမတာဒါပဲသူကတူတူပြောပါလို့ပြောတာဟုတ်အခုတူတူကောင်းတို့ဦးဇင်းတို့တန်တရားလဲနေတာဘာသူကြောင့်ထင်တော့တရားမှမနာပဲဟုတ်ခင်ဗျားတို့ဟာအခုပဲပြောနေတယ်နန္ဒီသမှုတရား ဒုက္ခသမှုပြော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 နန္ဒီသမှုတရားဩမကိုရတာနော်စိတ်ညစ်လိုက်တာနန္ဒီနေရောတာဒုက္ခသမှုတရားတမ္မမှုရှိရင်တမ္မမှုချုပ်ရင်ဒါဖြင့်ခင်ဗျားတို့ဆင်းရဲနေရဘာသူကြောင့်တမ္မမှုကြောင့်ဘောကြာလိုက်တာဟမ် အခုဒုက္ခိုင်းလိုက်တော့ဟိုဘက်အဝိဇ္ဇာပြောရမှာလို့တဏှာပြောရမှာလို့ဆိုဆိုအဲ့ဒါတွေပြောကိုမပြောသေးဘူးမပြောသေးဆိုင်ကိုမဆိုင်ဘူးနေလို့ねတော့ပါလားတရားနာတယ်ဆိုတာလက်တလုံးဆရာတော်ကခြေကတင်ပြတဲ့ဆရာကဘာတင်နေတာလဲအဲ့ဒီတင်နေတာကိုတခါတည်းတက်ထက်ချက်မကွာနောက်ကလိုက်နေမှတရားကနားကတရားနာညာကခန္ဓာလက်ကိုအရှိတဲကိုရောက်အဲ့လိုမဟုတ်ဖဲနေ တောင်တွင်းမြောက်တွင်းနဲ့ဟိုတုန်းကနာခဲ့ဘူးဓာတ်တွေအရင်အကြားခဲ့ဘူးဓာတ်တွေပြန်စင်းစားအရင်ကြက်ထားတဲ့စာတွေပြန်အာနေရင်လက်ရှိတရားဘာမှရမှာမဟုတ်ဘူး။ဒါကြောင့်တရားလာနာရင်ခင်ဗျားတို့သိထားတဲ့လွယ်အကြီးတွေအပြင်မှာချိန်ထားခဲ့။အခုဟောနေတာကိုပဲနားထောင်။တမ်းမဲမှုရှိရင်ဆင်းရဲမှုရှိမယ်။တမ်းမဲမှုဖြစ်ရင်ဆင်းရဲမှုရှိမယ်။တမ်းမဲမှုမဖြစ်ရင်ဆင်းရဲမှုရှိမယ်။တမ်းမဲ
ဲ့အာယုံ6ပါးဘယ်ပုံမှာတတ်မှတ်တာလဲအခုခင်ဗျားတို့မှာအာယုံ6ပါးရှိမရှိအာယုံ6ပါးရှိသလိုဓာရရောဓာရဘယ်နှပေါက်6ပေါက်ပြောပါလေလဲမျက်စိရှိလားကဲအလုံးလက်ညှိုးထောင်ကြားတယ်လက်ညှိုးထောင်လက်ညှိုးဟာမပါဘူးလားလက်ညှိုးထောင်လက်ညှိုးဟုတ်ပြီကိုမျက်လုံးကိုထောင်မနော်ကဲဓာရ6ပေါက်ပြောကြည့်တယ်ပါလေလဲမျက်စိနာနာလျာကိုစိတ်နောက်တစ်ခေါက်နောက်တစ်ခေါက်မျက်စိအဲ့ဒီတိုင်းပဲအာယုံဘယ်နှပါလဲအဲ့ဒီ6ပါးခုနအတိုင်းထောက်ပြီးပြောမယ်ပြောကြည့်အစင်းအသံအနံအယသာတွေးထီးစရာကြံတွေးစရာပြန်ပြောအစင်းအသံအနံအယသာတွေးထီးစရာကြံတွေးစရာအာယုံဘယ်နှပါအဲ့တော့ဓာရ6ပေါက်အာယုံ6ပါးတိုက်တော့စိတ်6စိတ်ဖြစ်တယ်မြင်စိတ်ကြားစိတ်နာစိတ်စားစိတ်ရာနာကောင်းစိတ်တွေးတောစိတ်ပြန်ပြောမြင်စိတ်ကြားစိတ်နာစိတ်စားစိတ်ရာနာကောင်းစိတ်လက်ညှိုးထောင်နင်တို့ပြင်းနေတာလေးနေတာငါသိလို့လေ့ကျင့်ခန်းလုပ်ခိုင်းနေတာထောင်ဓာရ6ပေါက်ပြောမျက်စိနာနာလျာကိုစိတ်အာယုံ6ပါးအစင်းအသံအနံအယသာတွေးထီးစရာကြံတွေးစရာစိတ်6စိတ်မြင်စိတ်ကြားစိတ်နာစိတ်စားစိတ်ရာနာကောင်းစိတ်တွေးတောစိတ်ရပြီချလိုက်တော့အခုလက်ညိုးနဲ့ထောက်ကြည့်လိုက်တော့ဒီတရားတွေဘယ်မှာရှိတာလဲအဲ့ဒီမျက်စိကနေပဲငရေရောက်အောင်ပို့တာလေဒီမျက်စိပဲ
နတ်ပြည်ရောက်အောင်ဖို့ဒါလဲနိဗ္ဗာန်ရောက်အောင်ဖို့မှာလဲဒီမျက်စိပဲအဲ့ဒါသိစေခြင်းလို့ခင်ဗျားတို့ထောက်ခိုင်းတာဟုတ်ပြီနော်အခုဘုန်းကြီးကလက်ညှိုးထောင်ဆိုတော့မထောင်ခြင်းတာလူလူထောင်ခြင်းတာလူလူရှက်တာလူလူအဲ့ဒီပုဂ္ဂိုလ်ကသရာတရားမရှိဘူးတဲ့နိဗ္ဗာန်နဲ့အဝေးကြီးလို့သေးတယ်ဟုတ်ဘူးလားဘုန်းကြီးလက်ညှိုးထောင်ခိုင်းတာဗာရှက်เสียလို့ဟုတ်ပြီနော်တိတ်ခါကြသွားလားကျုပ်ခိုင်းတာလို့တာတိတ်ခါကြသွားလားခင်ဗျားတို့ဘာမဟုတ်တဲ့လူတွေကဒါလှုပ်ခိုင်းတော့လိုက်လိုက်လှုပ်အဲ့ဒါအာကုသို့ဒါကလက်ညှိုးတစ်ချောင်းထောင်တိုင်းကုသို့ရနေတယ်ခင်ဗျားတို့အသိဉာဏ်ကိုဖွင့်ပေးနေတာအဲ့တော့ထောင်ပါဆိုတော့အမလေးယောက်ျားတွေကမထောင်ကျင်တာလို့လို့ထောင်ကျင်တာလို့လို့နော်ကျုပ်ထက်အဆင်မြင့်နေဆိုလဲပြန်တော့နားမနေနဲ့သဘောပါလားယုံကြည်မှုမရှိတဲ့အတွက်အခုဦးစင်းဟောနေတာဘသူတရားလဲမြတ်စွာဘုရားမယ်ဘုရားမလုပ်ပြန်နဲ့လုပ်ပြန်ပြီဘာလို့မြတ်စွာဘုရားရဲ့တရားမြတ်စွာဘုရားတရားကိုအကြီးမှုအလေးမြတ်ပြုပြီးတော့ဒီကွင်းနဲ့လာထိုင်မှခမည်းတော်မှာသရာတရားပြည့်ဝတဲ့ပုဂ္ဂိုလ်အဲ့တော့ခုလက်ညှိုးထောင်ဆိုမထောင်နိုင်ဘူးဆိုသရာမရှိဘူးအဲ့ဒီပုဂ္ဂိုလ်အတွက်ကတော့နိဗ္ဗာန်ဝေးပါသေးတယ်တဲ့ခဏနေလိုက်ပါဦးတချို့ကထောင်ဆိုထောင်တယ်သူများထောင်ဆိုလို့ထောင်သာထောင်နေတာဘယ်မှလိုက်ထိုးအောင်မှမသိဘူးလက်ညှိုးကြီးထောင်ပြီးငေးအဲ့ဒီပူကသဒ္ဓါတော့ရှိတယ်မောဟများတယ်တဲ့ဟုတ်ပလားဟဲ့အဲ့တော့ဒီပုဂ္ဂိုလ်အတွက်ကလည်းလိုပါသေးတယ်တဲ့ကြိုးစားပါအောင်တဲ့သူများလိုလုံလာဝရိယရှိအောင်ထက်မြက်အောင်စိတ်ဓာတ်တွေမြင့်မားလာအောင်ကြိုးစားအောင်တဲ့နာဂန္ဓာတဲ့စိတ်ကြိုးနွန်တတ်တဲ့စိတ်လိုင်းနာจิตသုံးတတ်တဲ့စိတ်မရှိသေးဘဲနဲ့နိဗ္ဗာန်မဲ့ဖို့ဆိုတာအဝေးကြီးပါကုသိုလ်တောင်မရနိုင်ပါဘူးတဲ့ဟုတ်ပလားငုတ်တုံမေးတချို့ကြတော့ရှာရှိတယ်မျက်စိနားနှစ်ရွက်နှစ်ဖက်ရှိတာဒီနားတွင်ကောက်ထောက်ရတဲ့နားနာဒီဘက်နားရောက်တော့သူများနှာခေါင်းချိန်သူမမီတော့ဘူးအဲ့ဒီပုံကိုယ်တွေကဝေ့နေတာတဲ့ရောက်အောင်မှာမဟုတ်ဘူးဟောမနေနဲ့ဝေ့အောင်မှာတဲ့ဟောခင်ဗျလက်ညိုးတစ်ချောင်းနဲ့ခင်ဗျတို့နှိပ်ပန်ရောက်မရောက်ကြောက်ကတခါတည်းတည်းကနေဘေးတွင်ဟောပေးလိုက်လို့ရသဘောပါလားရှင်းနေနော်အဲ့တော့ဒီလက်ညှိုးဟာတန်တရားတစ်ခွင်လုံးမှာသူရကာကိုလိုက်ထိုးအပြစ်တင်ပြီးတော့ခမည်းတော်တန်တရားလဲခဲ့တာဒီရရှိလီတန်ညှိုးဟာဘု து ကိုဘု து စစ်ဆေးရအခုမျက်စိဘာလို့တတ်တော့မြင်တတ်တယ်မြင်တတ်တာကိုဘာခေါ်တော့မျက်စိလို့အမေဘယ်ဆင်းရမှာတော့မြင်တတ်တာကိုဘယ်ရခေါ်မျက်စိလို့ခေါ်တာဘာကိုမြင်တာလဲအေးအဲ့ဒီကမှအဆင်းမျက်စိကမြင်တာသည်အဆင်းယောက်ျားကိုမြင်တာလားမိန်းမကိုမြင်တာလားအဆင်းကိုမြင်တာလားဒါဖြင့်အဆင်းထဲမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva မျက်စိထဲမှာရောမပါရင်သူ့ကိုနှစ်သက်เสียတန်တားเสียတန်တားဆိုတာမြင်ခဲ့ဘူးတာလေးပြန်ပြောနေတယ်ကြားခဲ့ဘူးတာလေးပြန်ပြောနေတယ်ဘယ်သူနဲ့မတွေ့တာတောင်ကြာပြီနော်ငါဘယ်သူမြင်ကျင်လိုက်တာငါမြင်လေးသွားတာကြာလာပြီသေခြင်းစိုးသေခြင်းလို့တော်ပါလားအဲ့တော့အဲ့ဒီပုံမှာတတ်မဲ့မှုရှိနေရင်နဲ့ဘာလားမလဲဆင်းရဲမှုရှိမယ်ပြောပြောတတ်မဲ့မှုရှိရင်တတ်မဲ့မှုဆိုတာခင်ဗျားတို့ကမျက်လုံးပေါ်မှာလဲတတ်မဲ့တယ်အဆင်းပေါ်မှာလဲတတ်မဲ့တယ်မြင်စိတ်ပေါ်မှာလဲဒါကြောင့်မဖြစ်မနေခင်ဗျားတို့လက်ညှိုးထောင်ခိုင်းတာမျက်စိဆိုတာလဲဘယ်မှာလဲခုခင်ဗျားတို့ခန္ဓာမှာရှိမရှိအဆင်းရောအဆင်းနေမြင်တာဘယ်မှာမြင်တာတော့ဒီမျက်လုံးကလွယ်ပြီးတခြားနေရာမြင်လို့ရသလားဒါကြောင့်ဒီပဲထောက်ရတာအစင်းဆိုတော့သူ့စီမှာရှိတာမဟုတ်ဘူးဘယ်ထဲလာမြင်တာတော့မျက်စိထဲမှာခုခင်ဗျားတို့မျက်စိထဲမှာဘာအစင်းများအဖတ်တင်တော့မြင်နေတာရှိလားယောက်ျားအစင်းမိန်းမအစင်းမြင်နေတာရှိလားခုကျုပ်ကကြည့်နေခင်ဗျားတို့လူတွေအကုန်လုံးမြင်နေတာပဲအဲ့ဒီအကုန်လုံးဒီထဲရောက်လာသလားဘာရောက်တော့အစင်းခင်ဗျားတို့စီကထွက်နေတဲ့အယောင်ကလေးပဲရောက်လို့ပေါ့လူတွေအကုန်သာရောက်လာရင်ဒီမျက်လုံးကန်းတာကြာလာပြီသဘောပါလားအဲ့တော့မြင်မြင်သမျှဟာပါလေအစင်းဆိုတာအကောင့်ထဲမရှိဘူးဒီထဲလေးတွေမြင်ပြီးဒီထဲဟိုဟိုဒီဒီလိုက်မြင်တာလားဒီနားမှာမြင်တာလားအဲ့ဒါခင်ဗျားတို့တရားအားထုတ်တဲ့ခါကျတော့တပည့်တို့
စိတ်တွေပြန့်လွင့်နေတာဗျာတဲ့ဘယ်မှလိုက်ဖမ်းလို့မရဘယ်မှဖမ်းစရာမလိုဘူးဒီ6ဘောင်မှာပဲရှိတယ်သဘောပါလားဘယ်မှပြေးနေတယ်မစိတ်မဟုတ်ဘူးစိတ်ကဖြစ်နိုင်တဲ့ဌာန6ဌာနအဲ့ဒီ6ဌာနမှာပဲတို့တော်ကောင်းတို့နေသမှုလာတယ်တန်းတာမှုလာတယ်ဆွဲလန်းမှုလာတယ်ဟုတ်ပြီနော်အဲ့ဒါတွေအကုန်လုံးခြုံလိုက်တော့တမ်းမဲ့မှုဖြစ်ရင်ဆင်းရဲမှုဖြစ်မယ်နန္ဒီသမှုတွေဟာဒုက္ခသမှုတွေရောငုတ်တုံမိနေတာပြန်ပြောဒါလေးနှလုံးကိုမမှတ်မိဘူးနန္ဒီသမှုတွေဟာနန္ဒီနိရောဓဒုက္ခနိရောဓတမမှုဖြစ်ရင်တမမှုမဖြစ်ရင်ဆင်းရဲဖြစ်ရင်ဂျင်းနာလားဘယ်ပေါ်တတ်မှတ်တာလဲဒွါရ6ပေါင်းအာယုစိတ်6စိတ်ရှင်းမလားအဲ့ဒီဟာတွေအကုန်လုံးခြုံပြောရင်အာယုမယ်ခြုံပြောရင်အာယုအဲ့တော့အာယုတွေပေါ်မှာတတ်မှတ်မှုဖြစ်ရင်ဆင်းရဲမှုဖြစ်မယ်တမ်းမဲ့မှုမဖြစ်ရင်ခုလောကမှာခင်ဗျားတို့ကြုံတွေ့နေတာတွေအားလုံးဟာအာယုံတွေပဲချုပ်ပြီးမှကြဲကြဲဟောကြည့်မရလို့တကယ်တော့ဒါကဥစဉ်တို့အလုတ်ပေးတရားဟောရင်တရားစခန်းမှာ9ရက်လောက်ဟောတာအခုခင်ဗျားတို့အတွက်ဂျေဇုဆက်ခြင်းလို့အတူဂျုံသိအောင်ရှင်ပုံနာကရိုးရိုးလေးမေးတယ်အရှင်ဖျားတူတူချင်းချင်းနဲ့လိုရင်းမှတ်သားနိုင်တဲ့အဆုံးမှတပြီတော့ပေးပါအဲ့ဒီအဆုံးမရခဲ့လို့ယင်စိတ်ငြိမ်ရာမှာချင်းကပ်ပြီးတော့ကင်းကင်းရှင်းရှင်းအပတ်တကုတ်ကြိုးစားအားထုတ်လိုပါတယ်ဖုရားဒါဆိုရင်ပုံနာမင်းမတ်နေတယ်မူဖြစ်ရင်အဲ့တော့ဟောဒီမင်းအာယုံတွေပေါ်မှာတဲ့မြင်ခဲ့ဘူးတဲ့ကြားခဲ့ဘူးတဲ့နားခဲ့ဘူးတဲ့စားခဲ့ဘူးတဲ့ထိတွေ့ခဲ့ဘူးတဲ့အာယုံတွေပေါ်မှာနေတယ်မူတန်တားမှုဆွဲလန်းမှုအဲ့ဒီနှစ်သက်မှုတန်တမှုဆွဲလန်းမှုတွေပေါ်မှာတတ်မဲ့နေရင်ဆင်းရဲမယ်တတ်မဲ့မှုမရှိရင်ဒါပဲအဆုံးမပြီးပြီဒါပေမဲ့ခမည်းတော်မှာကဒီအာယုံဓာရကိုနားမလဲတဲ့အတွက်ဥစဉ်ကအကြေချက်ပြီးရှင်းပြနေရဓာရဘယ်နှပေါက်သူ့မှာရိုက်ခတ်လာတာအာယုံဘယ်နှပါစိတ်ဘယ်နှစိတ်စိတ်ဆိုတာလဲအာယုံကိုသိတာပဲဓာရဆိုတာလဲအာယုံကိုလက်ခံတာပဲမျက်စိဆိုတာဘာလောက်တတ်တယ်မြင်တတ်တယ်ဘာရှိမှမြင်မှာလဲအစင်းမရှိရင် तू မြင်လို့မရဘူးဒီတော့အစင်းကအဓိကအဲ့တော့ခုခင်ဗျားတို့တတ်မဲ့နေတယ်တတ်မဲ့နေတယ်ဆိုရဲမျက်လုံးကြီးတတ်မဲ့နေတာလားအစင်းတတ်မဲ့နေတာလားအေးအဲ့တော့တတ်မဲ့မှုရှိရင်တတ်မဲ့နေသေးသေးဆင်းရဲမှာပဲတဲ့တတ်မဲ့မှုမရှိရင်အခုခင်ဗျားတို့မှာတတ်မဲ့ဆရာလို့ပြောလိုက်တော့ဒီအာယုံတွေဟာအကောင့်ထယ်ရှိလားခုမျက်လုံးထဲမှာခင်ဗျားတို့အစင်းပေါင်းဘယ်လောက်မြင်ပြီးပြီလဲကြီးနိုင်လားဘာကြံခဲ့လဲတနေ့တနေ့မြင်ထားတဲ့အဆင်းတွေဘာကြံခဲ့လဲနောက်နောက်အစ်စ်အစ်စ်တွေပဲမြင်တာမလားမြင်သမျှရောမြင်သလားကြားသမျှရောကြားလားရှိသေးလားတကယ်လို့ရှိနေရင်နောက်ထပ်ကြားစရာအကြောင်းကြားတယ်ရှိသေးလားရှိပါဗျာဒါပြန်ရှေ့တန်နဲ့နောက်တန်တူလားတူပါဗျာမတူရင်ရှေ့တန်ပြန်တီးမယ်ဟမ်တူလားတူပါဗျာမတူရင်ထပ်တီးမယ်ဟမ်ဘယ်တော့တူမလဲဘာဖြစ်လို့ရှေ့တန်ပြန်ရအောင်မလားဘယ်တော့ပြန်ရမှာကက်ဆက်ထဲမှာပြန်ဖွင့်ဟမ်ရမလားဒါမြင်ခင်ဗျားတို့ဘယ်အာယုံပြန်ရအောင်မလဲပြန်မရနိုင်တဲ့အာယုံကိုနှစ်သက်နေတာသည်မှန်သလားမှားသလားဟမ်ပြန်မရနိုင်တဲ့အာယုံကိုနှစ်သက်နေတာဆွဲလန်းနေတာတတ်မဲ့နေတာတန်းတနေတာဘယ်တော့ပြန်ရမှာအဲ့ဒါယူနေလို့သာတန်းတနေတာဖြစ်ရမယ်ဟုတ်ပြီနော်
Loka aman dia aku degi dia, loka mah tanda saya ayu, nida saya, soalan saya, ayu mana mian hapi bi, kalau hapi bi pi ni dia sugeraya, cina mula, siapa mula, bade saro, ti le ni anga, mereka di sana memang kanga dia di bawah tamen ni dia jau, tamen musi ye, tamen muciu ye. Jenah dala, dah turu cincin ni, ni bahaya orang ni dia. Elok biasa apa dia, dah biasa dia simpan nasi, bawa bawa dua bih, taru taru bawa dia. Kita apa yang kau milih dia puna, main kau jual cincin bih soye, cincin. Tapi main main apa main, main apa dua cincin malay. Mama dia, tapi dia tu na peranda tengok dua bawa dia, berdua main. Ada aku harga tawat TV sediun jauh nama. Tawat TV biologi sura hari cinga hari yari ne pi ni de biu. Tawat TV biu ma luye konagri tang konase si. Tang konase ma ngagri ga hari yari. Sura tawat TV biu jia yenche de. Ematan ma tiad ma de pengluan ni de. Alumen ne lobo ya kau ne biu jitu biu si de. Hari biu ma siapa naga mani bene bedua mu. Tuna peranda time, parale. Eni tuna peranda time, gua tua biro, debi biro dia aduk bami pia. Sura tuna peranda time, sura tone senue ni de ni apa? Tu ye, muzi adi lepsi cimci balik. Edo mami asal pia singgur mami jika. Cita puna tuna peranda time sura luai ni ni dah. Emitan ketan jare, emitan cendan jare. Eni poko resi tua ye, tengu. Lemak kami sesuatu ni yang belum lama le, hobi no? Aku kerja malay, aman dia biolu biorai lekhan nama bu, sekhan dia ada bunyi, hobi no? Ero biorai zaga gula diri jaja nale awam lo, gaga nale nama tau, loya gu suatu wibam biro sedua se, miao dua miao, ciao dua ciao, loka jadi mah pinya meri mian ni roli. Aku lihat tu naparada time surah pinya meri miar ere, ten tua lu, yahan ubi gerung lara sobi do seh solo yang belu lu mulere, mama piare. Eri tu naparada time dariha debi do gu seh gelu siye, tipu goriha seh yang seh ra do di ra bo, ngaku kori le yau ma malu jadi ra, taru taru sobi do di kama me piare, hobilahe. Kau selain yang dira ma mau be, pok dira ma mau be, kuri le yang luda ma mau fuso biro balu mule, tika mule. Harapnya pok na, mengu kuri le yang luda ye balu mule. Mama piara kuri le yang luda ye, lene pok dah be, gene biar dah ma mau be, gene ma biar dah do dira so biro dadu dadu tika mama piara, oh. Tuh apa dah lah? Ero, sera sura sura le degero atan, atan sura pi biye. Koga dah amma matanya, bama piatan napsi siya, siu. Ngah sen ni rawe, tu sen ni rawe lo yusa ye no. Piatan napsi malam pi ula. Ero miasa apa ya? Soma lai dah dekone ye. Tama mu pi ye, tama mu ma pi ye. Tahu apa le no? Aku letui samuai pi kami. Pona, main tu ame tu na peranda time dari ka mengu lembat ame sayang o. Soro sayre sura atan. Ani atan ni ham ye dalam ame ye ula. Aku web ya ke bili? Si di la. Ani atan dua doa pi siapa le? Nita siapa o? Nita ni ngo atan ya om la. Allo macam apa ni lo? Aidan si deh lah, tapi apa lah? Di lo, seme sume suyen simpian de, oh seyong sey rabe lenne buk drama mahuk beh subi lo, taru kopi tikan ni me, hok lahi. Tapi mengu lenne buk lah yang oh suro, kene bi drama mahuk deh beh piare, kene mabi dah do deh subi lo taru taru balum lo, tikan ni bama piare. Tapi kene buk lah yang oh kuah. Mama piara, dua ne yai dah mama hubeh, mana?
Kene bau yang bau dah dona yai dah mahuk deh lo. Jodih dah bo. Taru taru sobi dikhan di bawah. Tapi yang bau na ye, biasa biasa le. Ye zong ye biasa lai le. Mereka dona lai yai yang aguar le. Dana kau dah mahuk pay paya. Baik. Ngaku dana mahuk adi mata deh dah jodih dah bo. Dana mahuk dah jodih dah bo sobi dikhan ma bo paya. Tapi dana kau yang orang, oh dana kau dah beri, awak dah dama mahu dia beri sobi doh, dikan. Dana kau dah, dia awak dah dia usah dikan. Kau mi, tapi minggu dia awak dah yang orang, mama piar, kanda surah badesa. Adi ya dulu kau ni dia, di ni beri menyan punya ya, di ni beri kanda wancha luja barai piar. Elok kanda wancha bo aye ma. Ngaku orang jauh jauh saya siam lu berduruga kota bini dah Yesus dong tiada umur subi do tadu tadu, tahu bahasa lah, tak perlu cene cene, simpul na cime cene, perlu sima sama web sini dah, miasa apa ya sima, miasa apa ya semua lagi zaga, tamem ubi yin, tamem ubi yin. Nandi temuria, doka temurio, mami yau biasa sama. Nandi temuria, nandi dioda, di tiale debo gue semua lagi dah. Gula kemiru dah lima biro, bauda ya tawaka gang pita aw. Jusa mesui, luya panai. Kudo tiari pinai ma pinai. Kalau macam mu mana mia? มันเล่าพี่เอาก้าวมุมมันทำยังพี่ส่งยาเอาลูกนันดีธรรมุริยานันดีนิยอระแต่แม่มูพี่ยินแต่แม่มูช่วยยินดีหรอกกูจะเอาอะไรมีอะไรบ้ามาเปลี่ยนตั้งแต่นี้จะเอาอาลงอ่ะพี่ยินน้องจะพันเปลี่ยนยาไหนเนี่ยกี่สัตว์สิ่งละ อาเซียนอายุอากงเทศีล่ะกูมีสิ่งเดียวกูเปลี่ยนตรงนั้นจีไรแต่เกลือดีเซียนอายุนี่ละอากงเทศีเนี่ยดีมีลงยี่กันนะจ้าละไอ้กูอัตตันตัวเราโน่นเล่นด้วยตีปีอะไรมาดีเงี้ยอุเซนนกกระชวนนี่เรื่องตานี่ไม่เจ้าละแกเบ็ดตามเยอะจ้าบีเงี้ยเบ็ดตัวอ๋อไอ้เดี๋ยวมึงตัวรู้บ้ามาบ้ามามีละเนาะจ้าเรื่องตานี่เรียบเชื่อบีเงี้ย บาดิสารพี่บีบีอะไรช่างตาตาเสียอะไรพี่ลูจินลูเลยพี่ลูจินลูไม่อะไรเฮาเนตเตอร์เสียเลยอารมณ์จะเสียเลยได้ไหมชิคกี้พายเนตเตอร์มูลาเสียมาลูดูดูตันตาเสียเลยตัวบาดละที่รถจำแม่มูพี่ยินจำแม่มูช่วยยินไอ้เราเสียพี่อะไรไม่สวยพี่อะไรไม่บี เมื่อตุนนาปรันดาได้ตัวเมื่อสุรอที่ได้ตัวได้นาเด็กก็เมื่อเราเมื่อเจ้าลูกเสกเย่เมื่อเป็นลูกที่ขามเลยเล่นเนี่ยปูดามาโมโหเพียบเสียงเสียระเล่นเนี่ยปูดามาหูเดือดด้วยบาปิมเลยที่ขามเลยเล่นเนี่ยปูยิงอ๋อแกเนี่ยพี่ดามาหูผู้โสบีดอแกเนี่ยพี่ยิงอ๋อดูเนี่ยยายดามาหูผู้โสบีที่ขามเลยดูเนี่ยยายยิงอ๋อ ด้านเนี่ยเขายังงอดีมันด้านเดียบุสบีรอดีข้ามเออดีได้ยังงอขันอาจีอาดูกาเดสาอารมณ์เสียเด็กขันดางาโกรายส่งไปยามาตุรุกางาด้วยส่งไปจาร์ด้วยเจสุเดมาร์เรส่งไปรอดีลูกนั้นดีขันนายนตุรุกานุลอกระนั้นมาจูรลานนั้นจะเจ้าเออลอกระนั้นสุราเลยยัยขันลายอายุงดีเวลุไม่ยามบาริเล กูลองกันเสียบาลูบอยอะไรเลยอายุไม่นี่แต่พวกเราบอยอะไรเลยตั้งแต่เสียอะไรเลยตั้งแต่เสียอะไรเลยไอ้เราอายุสุราอากงเทพี่บีเอ็นลูกก็มาเมียนี่เรื่องเดียวจะเป็นพี่บีเบียดาบาดิสาตีเรียนยังไงไม่ก็ดิสาลายนี่บอกมาตั้งแต่นี่จะเจ้าตั้งแต่นี่จะเจ้า สวยแล้วนี่จะเจ้าที่เราตั้งแต่มูชกยิ่งสิ่งยิ่งมูชกเดือดสิ่งยิ่งชกดาบารุนิบันนิยอราดิสาบาดิสา
ဲ့တော့သစ္စာဘယ်နှချက်ကိုက်သစ္စာ၄ချက်ကအလိုလိုကိုက်မှလားကောင်းစွာကျင့်မှလားအဲ့တော့ရှင်ဘုံနာပြောတယ်အရှင်ဘုရားဆုံးမကိုယူပြီးတော့စိတ်ငြိမ်ရာမှာချင်းကကင်းကင်းရှင်းရှင်းတယောက်ထဲလုံးလာကြိုးကုတ်အာထုတ်လိုပါတယ်ဖရာမပြောဘူးလားအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတွေဆိုတာကနားထောင်ယုံနဲ့ရမှလားကြင့်ကြံမှရမှာအဲ့တော့တရားလာနာကြတာနာကောင်းယုံလာတာလားကြင့်မှုလာတာလားသဘောပါသလားခဏနေလက်တွေ့လုံးမှာတော့15မိနစ်အဲ့တော့အားလုံးတရားနာပြီးရင်မေ့ပြရမှလားမှတ်ထားမှာမှန်ပြီးတော့မကျင့်နေဘူးသိအောင်လို့မှတ်မိပြီးရင်သိတရားရဲ့အတိတ်အနဲ့အနဲ့အတိတ်ပဲကိုသိအောင်ပြန်ပြီးတော့စဉ်းစားပါကြံစီပါသိပြီးမှကျင့်ပါဒါကြောင့်နာလဲနာနိုင်ကြပါစေနာတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲကျင့်နိုင်ကြပါစေလို့ဦးဇင်းတို့ပြောရတာသဘောပါသလားတရားနာတယ်စာရည်သင်တယ်ဟုတ်တယ်စာသင်တဲ့လူကလည်းစာသင်တယ်လူစဉ်တပည့်တွေအများကြီးရှိတယ်စာသင်တဲ့တွေပို့ထားတယ်အဲ့တော့တို့တို့တွေကစာကျက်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 စာမွေးအောင်ပြီးဦးစဉ်ပြန်ပေးတယ်ဟေးဘယ်သုတ်ထဲရကွာငါဘာလို့သိကြလို့တခါတလေကြတော့ကိုကိုတိုင်းစာဖတ်ပြီးတော့ဘယ်နားမှရှိမှမသိလို့တို့ပြန်ပေးကြည့်တယ်ဘယ်သုတ်ထဲရကွာမင်းတို့အဲ့ဒါလေးတွေ့လားတွေ့တယ်ကျက်ဖူးလားကျက်ဖူးတယ်ဒါပြအဲ့ထဲရဆရာဖခင်ကဘာဆိုလိုတာတော့အဲအာသိတော့အားဒါပဲမင်းတို့မသိဘူးလားသိမှုတယ်သိမှုတယ်အလွတ်လဲရတယ်ဆိုခိုင်းကြည့်အမလေးအေဝမေသူတန်အေကန်သမယဆိုချသွားဟာတော်လိုက်တာဒါပြန်ဘာဆိုတော့မသိဘူးမသိရင်မင်းဒီစာသိမှုတယ်ပြောလို့မရဘူးအလွတ်ရနေုံနဲ့စာတတ်ပြီးပြောလို့မရဘူးသဘောပါလားအဲ့တော့ငါကသိအောင်ဖတ်တယ်သိအောင်မှတ်တယ်သိအောင်လေ့လာတယ်ဟုတ်ပြီနော်ငါစာမွေးအတွက်လည်းစာမကျက်ဘူးလို့ဘွယ်ဒူးဂုံဒူးအတွက်လည်းစာမကျက်ဘူးမြတ်စွာဘုရားတရားတော်တွေလေ့လာတာတရားသိဖို့လေ့လာတာသိပြီးရင်မလုပ်ရမယ်ကျင့်ရမယ်ဒီတော့တရားနာနိုင်အောင်လည်းကြိုးစားရမယ်တို့တော်ကောင်းတို့ကြတော့ကိုယ်တိုင်စာဖတ်လေ့လာဖို့အချိန်မရဘူးမရတော့ဦးဇင်းတို့ကတို့တော်ကောင်းတို့တာရင်သမီးရေးစီဝါရေးလုပ်နေတဲ့လူတွေတရားအလွယ်တကူသိနိုင်အောင်ဓမ္မသနပလင်ကနေမဟောရဘူးလားဟောတဲ့အခါတို့တော်ကောင်းတို့ကဘယ်လိုနာမလဲပထမမှတ်မိအောင်နာပါဘယ်လိုနာမလဲမှတ်မိအောင်နာပြီးရင်သိအောင်လုပ်မှတ်မိအောင်နာပြီးရင်သိပြီးရင်သိတဲ့အတိုင်းကျင့်ရမယ်ဒီလိုသာအားထုတ်မယ်ဆိုရင်တတော်ကောင်းတို့လိုချင်တဲ့ပန်းနိုင်အေးအဲ့တော့ပုံရှင်ပုံနာသည်မြတ်စွာဘုရားကမေးတိုင်းမေးတိုင်းမှာအောင်မြင်စွာဖြေကြတော့မြတ်စွာဘုရားကသာဓုပုံနာသာဓုသာဓုတဲ့သင်ဟာအောင်မြင်ပါလိမ့်မယ်ကျင့်ကြံနိုင်ပါလိမ့်မယ်တင်သွားရန်အချိန်ကတော့တင့်အလိုတိုင်းပဲမြတ်စွာဘုရားကပြောလိုက်တော့မြတ်စွာဘုရားကိုကောင်းစွာယိုသေးရှ िख ိုးဥချကြတော့ပြီးတော့သုဏပရန္တတိုင်းကိုကြွပါလေအဲ့ဒီကြွသွားပြီးတော့တဝါတွင်းထဲမှာပဲတပည့်ဥပါဒကဒါယက900လမ်းမှန်ပေါ်ရောက်သွားပါတယ်တမာဒိဋ္ဌိဖြစ်သွားပါတယ်ဥပါသိကာမဒါယက900တာဝကတွေတရဏဂုံမြဲသွားပါတယ်တရဏဂုံမြဲသွားတယ်သမာဓိဋ္ဌိဖြစ်သွားတယ်သူကိုယ်တိုင်လဲနောက်ဆုံးမှတရားကျင့်ကြံပြီးတော့ယဟန္တာဖြစ်ပြီးပရိနိဗ္ဗာန်ဆံသွားတယ်အဲ့ဒီမှာယဟန်တော်တွေကမေးတယ်အရှင်ဖျားသုဏပရန္တတိုင်းကိုကြွသွားတဲ့ပုံနာမထေဟာဖြင့်ပြန်လွန်တော်မူသွားပါပြီအဲ့ဒါအရှင်ဖျားအခုချိန်မှာသူဘယ်အရာများရောက်သွားလဲအဲ့ဒီဒေသမှာဒါယက900သမာဓိဋ္ဌိလမ်းကြောင်းပေါ်ကိုသူပို့နိုင်ခဲ့တယ်။သာသနာတီအောင်လုပ်ပေးနိုင်ခဲ့တယ်။ဒါယကမ900အယောက်1000သောပုဂ္ဂိုလ်တွေကိုလမ်းမှန်ပို့ပေးခဲ့ပါတယ်ဖုရား။သူပဲရောက်သွားလဲ။မြတ်စွာဘုရားကချက်သားတို့တဲ့ရှင်ပုံသာသည်ငါဤတပည့်သားတာဝကအစစ်အမှန်ဖြစ်တယ်။ငါကိုတရားတော်နဲ့မပင်ပန်းစေဘူးတဲ့။ဗါတယ်ဗါတယ်။တရားတော်နဲ့မပင်ပန်းစေဘူးမမန်းစေဦးဆိုတာရှင်ပုံနာသည်မြတ်စွာဘုရားအဆုံးအမတိုင်းကျင့်တဲ့အတွက်မြတ်စွာဘုရားပုံပါပြန်ပြီးစွတ်ဆွဲเสียအကြောင်းစွတ်ဆွဲဆိုတာမြတ်စွာဘုရားရဲ့တပည့်တွေကအတင်းပြောနေတဲ့ဗုဒ္ဓဘာသာဝင်တွေကမူသားပြောတဲ့ဗုဒ္ဓဘာသာဝင်ကအယက်ဆိုင်ဖွင့်ထားတဲ့ဗုဒ္ဓဘာသာဝင်ကအယက်တောင့်နေတဲ့ဒီလိုစွတ်ဆွဲเสียဗုဒ္ဓဘာသာဝင်တွေဂုံးတိုင်နေတဲ့ဗုဒ္ဓဘာသာအချင်းချင်း
yang pin di jadre. Kau bula, era tiyane susuai de kore. Kau jang, nyasa payah tadana rogo nyinwa aw piura. Aite ma shibona, ma bau de ngaya tado di ngaku tiyado jang ma pemban si bule. Aku perih niban sandoabi, ma sandoabi. Perih niban sandoabi sura pona dua nauta pichin siha. Hello, Robo. Kudo kamu deh, biar mereka ulah. Biar dua orang tu loya sana, biar biro. Nih bang, yau dua bi sura, tu dua lo se agi sa, masih do. Padu rejiano. Tapi ni dia dia ha, padu dua dia. Nidamu siye, nidamu masih. Tamamu piye, tamamu cuye. Nandi demuria, nandi niora. Dami ayung alung ha miedo diala ma miedo diala alung miene no ko miasi goji miasi o miela nao nakao leya ko se peya miero miasi nana leya ko se ma miya sentango diya alung ha pibi pibi ma biade diya dami eri boma nitesia. Tanda siya, soalan siya, tapi tamat ni siya lude lah. Alung apa sih biro? Kepih sih biar dapat desa, tiada niaga. Mereka desa lain ni bermat tamat mula umla, tiada aga. Tumuh dia desa di maro naukana duka la umla, naukana malaraga. Desa bernacai, ini tu desa lija ni bermat ini kaya dalih. Tanda ya wadunga lukin naima pshidde dwe. Mami maliyo mabo sado dadi. Masyo do zwe lung la wariya. Lekain thabiro. Tammemu shiyin. Sinye nija oma belu dadi tha. Wariya saibiro. Tandara bidu kaga lukau. Joza jaba zulu. Taitonye ne naja zulu.